ကိုပင်းလောက်ကြရဲဆိုတော့ကိုကိုကိုပင်းလောက်တယ်ဆိုရဲကိုကဒါတမင်ကြိုးစားပြီးယူရတာပေါ့ခဏကကတမလူတဘာဝရပေါ့နော်လူတဘာဝကဒီအချိန်လေးတစ်ခုကိုလိုက်လျောညှိတွေဖြစ်အောင်လုပ်ကြဥပမာကျမတို့ အလုပ်အတစ်တစ်ခုပြောင်းပြီးတော့လုပ်တယ်ဒါပေမဲ့အတစ်တစ်ခုပြောင်းနေပေါ့နော်နေရာအတစ်တစ်ခုမှာရှိနေတဲ့ရှင်းနှင်းနေပြီးသားအခြေအနေတွေနဲ့ကျမတို့လိုက်လျောညှိတွေဖြစ်အောင်လုပ်ရတယ်လို့ပဲပေါ့နော် ဒီကောင်းစဉ်တွေနဲ့ပတ်သက်ရင်ကွန်ပိုနန့်စာ၃ခုပေါ့နော်ကုပင်းဆိုတဲ့အကြောင်းပြောတယ်အဲ့တော့ဒီပရက်ရှင်အကြောင်းပြောတယ်ကုပင်းဝစ်ဒီပရက်ရှင်အကြောင်းကိုဆွေးနွေးမယ်ပေါ့နော်အဲ့တော့ဘယ်လိုညှိယူကြသလဲပေါ့ဘယ်လိုညှိယူကြသလဲဆိုတော့နော်ခက်ခဲတဲ့အခြေအနေတခုကိုဟိုလိုက်လျောညှိတွေဖြစ်အောင်ညှိယူကြရတဲ့အခါမှာလူတဘာဝမှာအဲတော့ကုပင်းမက်ကနီဇင်စီကိုတုံးတယ်ပေါ့နော်အဲကိ
mechanism ni shi de negative and healthy coping mechanism ni shi de bo aro bedu wa be ha o tong le so ra bo ma moti pi lo depression phit me ma phit pu so ra wo juma ro wa jo tin mhan sa lo ya de now depression phit ni le lu ri depressive symptoms shi ni le lu ri wo le la ji de a khan ma le tru wa belo coping mechanism myo ri wo a tan de le bo no a tong mya de le so ra juma ro wa le la ya de bo no le la lo ya de ta ka ja ro di coping mechanism le ri ne thinking process le a chang le juma ne ne le the pi lo pyo taw ma phit par de ဘဝမှာကြုံလာတဲ့ခက်ခဲတွေပေါ့နော်ခက်ခဲတဲ့အခြေအနေတွေ life stress တွေကိုဘယ်လိုမျိုးညှိယူမလဲဒါနဲ့ဘယ်လိုမျိုးရပ်တည်မလဲဒါကိုဘယ်လိုကျော်လွှားမလဲပေါ့နော်ဘယ်လိုနည်းလမ်းတွေနဲ့ကျော်လွှားမလဲဆိုတာကိုကျမတို့ဒီတိုင်းမဲ့ရိုးရိုးရှင်းရှင်းမစဉ်းစားပြီးတော့တုံးနေကြတာပဲနှိမ့်တူကအလုံးလုံးနေကြတာပဲအဲ့ဒါကိုကျမတို့ coping လုပ်နေတယ်လို့ပြောတာပေါ့နော်အဲ့တော့depression ဖြစ်လွယ်တဲ့လူတွေပေါ့နော် depression ဖြစ်လွယ်တဲ့အုပ်စုတွေမှာဆိုလို့ရှိရင်တော့သူတို့သုံးတဲ့ coping mechanism တွေက positive thinking ကိုမသွားဘဲနဲ့သူက negative thinking ကိုသွားတယ်နောက်တစ်ခုက unrealistic way of thinking တွေကိုသုံးတယ်ပေါ့နော်အဲ့ဒါတွေကဘာတွေလဲဆိုတော့ all or nothing နော် all or none ပေါ့ all or none ဆိုအားလုံး 100% အပြည့်ညချင်တယ်ဖန်ခွက်ထဲမှာရေတဝက်ရှိတာမျိုးမလို့ကျုံအပြည့်ရှိရပဲလို့ကျင်တယ်အပြည့်မဟုတ်ဘူးဆိုလို့ရှိရင်ဘာမှမရှိတာပဲအဲ့လိုမျိုးပေါ့တဝက်ဆိုရင်မကောင်းဘူးပေါ့အဲ့လိုသူအဲ့လိုမြင်တာပေါ့နော် 100% အပြည့်ဖြစ်မှအကောင်း good ပေါ့သူတို့အဲ့လိုမျိုးမြင်တတ်တယ်ပေါ့နော်နည်းနည်းပါးပါးဟိုတဝက်တော့ရရင်မရောင်ရဲနိုင်ဘူးပေါ့အဲ့တော့ဘာဖြစ်လဲဆိုတော့ဒီလိုမျိုးတွေကကြတော့ဘယ်လိုလိုမျိုးတွေဖြစ်မလဲဆိုတော့ perfectionist တွေပေါ့နော်အကုန်လုံးအကောင်းဆုံးမှရကြတယ်အမြင့်ဆုံးမှမျှော်မဲနေအဲ့လိုကြီးမားချက်ကြီးတယ်ပြောနော်မျှော်လင့်ချက်ကြီးတယ်ဒီလိုလိုမျိုးတွေနောက်တစ်ခုကကြတော့သူတို့ကဂျားချတယ်ဆိုတဲ့ကိစ္စမရှိဘူးဥပမာ gray zone ဆိုတာမရှိဘူးပေါ့သူတို့ကအဖြူသူမဟုတ်အမဲပဲလူတစ်ယောက်ကိုသူကကောင်းတယ်ဒီလူကကောင်းတယ်ဆိုရင်လုံးဝ perfect ကောင်းနေတယ်အဲ့လိုမဟုတ်ဘူးလုံးဝ 100% perfect မဖြစ်ဘူးဆိုတော့အဲ့ဒီလူကဆိုးတယ်ပဲလူတယောက်မှာအကောင်အဆိုးနှစ်ခုတွဲနေနိုင်တယ်ဆိုတာကိုသူတို့လက်မခံကြဘူးပေါ့နော်အဲ့တော့နည်းနည်းလေးချွင်းချက်ရှိပြီးသူ့သဘောနဲ့မတိုက်ဆိုင်တော့ဆိုတော့ဒီလူမကောင်းတော့ဘူးလို့သူကသတ်မှတ်လိုက်တာမျိုးပေါ့နော်အဲ့ဒါမျိုးအဲ့ဒါကို ordinary thinking လို့ပြောတာနောက်တစ်ခါ over generalization ဆိုတာကြတော့လူတွေအားလုံးကိုတဏ္ဍာစားတဲ့သတ်မှတ်တာပေါ့နော်ဥပမာဆိုပါတော့ဟိုမိန်းမတွေမကောင်းဘူးလို့ပြောကြတာပေါ့မိန်းမတယောက်မကောင်းတာနဲ့ကြုံထားဘူးတွေကျန်တဲ့မိန်းမတွေပါမကောင်းတော့ဘူးလို့တတ်မှတ်လိုက်တာပေါ့ယောက်ျားတယောက်မကောင်းဘူးလို့မကောင်းတာနဲ့ကြုံထားဘူးတွေဆိုရင်ယောက်ျားတွေတယောက်မှမကောင်းဘူးလို့ပြောကြတာမျိုးပေါ့နော်အဲ့ဒါ over generalize လုပ်တာပေါ့ဟိုစိတ်ရတဲ့လူတွေကချမ်းသာတဲ့လူတွေကတယောက်မှမကောင်းဘူးလို့ပြောတာပေါ့ချမ်းသာတဲ့လူတွေကလည်းစိတ်ရတဲ့လူတွေကိုမြင်နေဆိုရင်အာစိတ်ရတဲ့လူတွေကဝရိယမရှိဘူးမကြိုးစားဘူးအဲ့လိုမျိုးပေါ့ဟိုအကုန်လုံးတိမ်ကြုံပြီးတော့ဝလုံးရှင်နဲ့ရမ်းလိုက်တာပေါ့နော်အဲလိုမျိုးခွဲခြားပြီးမမြင်နိုင်ဘူးသူတို့ကအဲလိုအုပ်စုကြီးတွေကိုပဲတိမ်ကြုံပြီးပြောတာမျိုးနော်နောက်တစ်ခုက mental filter ပေါ့ mental filter ကဘယ်လိုမျိုးလဲဆိုတော့သူကလူတွေမှာကောင်းတာလည်းရလာတယ်ဆိုးတာလည်းရတယ်ပေါ့နော်ဘဝကအစုံပေးတယ်ဘဝကအစုံပေးတဲ့အချိန်မှာသူ့ရဲ့မှတ်ဉာဏ်တွေကမှတ်သားထားလိုက်တာတွေကကောင်းတာတွေကို
မမှတ်သားနိုင်မယ်နဲ့မကောင်းတာတွေကိုပဲမှတ်သားလိုက်တာ เนาะ စိတ်ပျက်စရာကောင်းတယ်နာကျင်စရာကောင်းတယ်ဝမ်းနည်းစရာကောင်းတယ်နာကြီးစရာကောင်းတယ်မှတ်ဉာဏ်တွေ memory တွေကိုပဲသူကcollect လုပ်လိုက်ပြီးတော့ပျော်စရာကောင်းတဲ့အခိုက်အတန့်တွေเนาะစိတ်ချမ်းသာစရာကောင်းတဲ့အခိုက်အတန့်တွေဝမ်းမြောက်ကြည်နူးစရာကောင်းတဲ့အခိုက်အတန့်တွေကိုကြတော့မေ့ပစ်လိုက်တာပေါ့เนาะမမှတ်ထားနိုင်တာအဲ့ဒါတွေကို thermometer တာပေါ့เนาะအဲ့ဒါကိုမန်တယ်ဖီတာလို့ပြောတာပေါ့เนาะအဲ့တော့ခေါင်းထဲမှာဘာတွေပဲရှိလဲဆိုတော့အပြစ်အနာအစာတွေเนาะမကောင်းတာတွေပဲ အောင်နောက်ထဲမှာကြံနေခဲ့တဲ့ခါကျပြန်စဉ်းစားလဲဒီအတွေးတွေပဲထွက်လာတာပေါ့เนาะဒါမျိုးတွေဖြစ်တယ်နောက်တစ်ခုက diminish positive ပေါ့ diminish positive ဆိုတာကြတော့ရလာတဲ့ဟိုကိုရလိုက်တဲ့အရာလေးတွေကိုဟို short တွက်တာ short တွက်တယ်ဆိုတာဟို तू म्या मम याऊ ငါ မို့ လို့ ရတယ် ငါ ဒါ လေး ရ လိုက် တာ ကံ ကောင်း လိုက် တာ လို့ မ တွေး နိုင် တာ ပေါ့ နော် ဘာ ဖြစ် လို့ ငါ ကြမ်း မ ဒါ ကြီး ရ တာ လဲ ဒီ တက် ကောင်း တာ ရ နိုင် ရင် သား နဲ့ ဆို တာ မျိုး ပေါ့ ဟို အဲ့ လို မျိုး ဟို လော ဘ ကြီး တယ် ပဲ ပြော ကြ ပါ ဆို နော် အဲ့ ကို ရ ထား တဲ့ အရာ တွေ ကို တန်မိုး မ ထား တာ ကို ရ နေ တဲ့ အရာ တွေ ကို တန်မိုး မ ထား ဥပမာ ကျဲ မ နေ တာ ကို တန်မိုး ထား ကောင် မ သိ တာ ဩ ငါ ကျဲ မ နေ သေး ပါ လား အဲ့တော့ तू က တိန့် တောင် ထီ မ ပေါက် တာ ကို ပဲ ဝင် နေ နေ တယ် तू ကျဲ မ နေ တာ ကို demo မထားဘူးဒါမျိုးကိုပြောတာပေါ့เนาะ diminish positive ဆိုတာကြောင့် now jumping to conclusion ဆိုတာကြတော့လူတွေကိုလွယ်လွယ်လေးတတ်မှတ်တာပေါ့ဟိုအဖြစ်အပျက်တွေကိုလွယ်လွယ်လေးဟိုဟိုဘယ်လိုပြောရမလဲတုံးသက်တယ်ကောက်ချက်ချလိုက်တာပေါ့เนาะဟို jumping to conclusion เนี่ยအများသောအားဖြင့်ဘယ်လိုမှဖြစ်တတ်တယ်လဲဆိုတဲ့ခါကြတော့မန်တယ်အင်းနက်စ်တွေတော်တော်များများ jumping to conclusion ကိုသွားတယ်နောက်တစ်ခါ psychotic symptom ရှိတဲ့လူတွေဆိုလို့ရှိရင်လည်း jumping to conclusion သွားတယ် depression မှာကြတော့ jumping to conclusion ကသူက severe depression ဆိုလို့ရှိရင် ဒီလိုဖြစ်သွားတာပေါ့เนาะ jumping to conclusion ဖြစ်တယ်ဘာလို့လဲဆိုတော့ तू က collateral thinking မရတော့ အဲ့တော့အဖြစ်ပြက်တစ်ခုကအစင်မပြေဘူးသူ့အတွက်ပေါ့နော်သူလှုပ်လိုက်တဲ့အစင်မပြေဘူးဖြစ်သွားတယ်လွဲသွားတယ်ဒါမှမဟုတ် fail ဖြစ်သွားတယ်ပေါ့အဲ့ဒါဆိုလို့ရှင်ငါဘာမှသွားလဲငါဘာတွေပြင်မှုလို့သွားလဲနော်ဘယ်လိုအကြောင်းအရာတွေကတော့ငါဒီလိုဖြစ်စေရလဲဒါမျိုးတွေသူမစဉ်းစားနိုင်တော့ပဲねသူကဘာလုပ်လိုက်လဲဆိုတော့ခါကျတော့ဒီဖြစ်ပြက်တယ်မှာပါတဲ့လူတွေကသူ့ကိုမကူညီလို့ဒီဖြစ
load da မျိုး တွေ ပေါ့ နော် အဲ့ အဲ့လို မျိုး တွေ ဆွတ် ဆွဲ တဲ့ တိုင်း အဲ့ဒါ ကို jumping to conclusion လို့ ပြော တာ နော် နောက် တစ်ခုက emotional reasoning ပေါ့ emotional reasoning ဆိုတာ ကြတော့ ကိုယ် ခံစား ချက် မကောင်းတာ ပေါ့ ဥပမာ တငယ်ချင်းတယောက် နဲ့ တွေ့စရာ ရှိ တယ် နော် အဲ့ တငယ်ချင်း က မတွေ့ရ ကြ ပြီ ခုမှ ပြန် တွေ့ မယ် ပေါ့ ဒါပေမဲ့ ကိုယ် စိတ် ထဲ မှာ သူ့ ကို နည်း နည်း လေး ဟိုဘယ်လိုတဘောမကြောက်ဖြစ်နေရပါဘူးဥပမာသူကကိုတက်ပို့အဆင်ပြေနေတယ်เนาะအဲလစာပို့ကောင်းတဲ့အလုပ်ရနေတယ်ကိုကသူ့လောက်လစာမကောင်းဘူးအဲတော့တွေ့ရမှာကတမျိုးဖြစ်နေကိုစိတ်ထဲမှာအဲ့လိုမျိုးဖြစ်နေတဲ့အခါကျတော့ကိုကသူ့ဘောခံစားချက်မကောင်းတာကိုသူကအဲတစ်ဖက်လက်နဲ့ကိုရဲ့မတိစိတ်ကဘယ်လိုမျိုးပြန်ပြီးတော့လုပ်လိုက်လဲဆိုတဲ့အခါကျတော့အဲသူကငါ့ကိုတွေ့ချင်မှာမဟုတ်ပါဘူးဟွန်းတွားမနေတော့ဘူးတွားတွေ့မနေတော့ဘူးအဲသူကတကယ်ကြီးငါ့ကိုတွေ့ချင်တာမဟုတ်ဘူးဘာမတက်တာလို့ငါ့ကိုဖိရတာမတက်တာလို့ဟိုခေါ်ရတာပေါ့နော်တကယ်ခင်တာလည်းမဟုတ်ပဲနဲ့ဟန်ဆောင်တွေကစသဖြင့်ပေါ့အဲအဲ့လိုမျိုးကိုယ်စိတ်ခံစားချက်ပေါ်မှာလိုက်ပြီးတော့စင်ကြေတွေပေးပြီးတော့အဖြစ်အပျက်တွေကိုရှောင်လွှဲတာပေါ့နော်ဥပမာဆောင်ပွဲဝဲဖြေဖို့ရှောင်လွှဲတာအင်တာဗျူးသွားဖြေဖို့ရှောင်လွှဲတာကိုဟိုကိုကိုကိုယုံကြည်မှုမရှိဘူးပေါ့ပြရမယ်ဆိုရင်ဆာမပွဲတစ်ခုတောက်ပြင်မယ်အင်တာဗျူးတစ်ခုတောက်ပြင်မယ်ကောင်းကောင်း prepare မလုပ်ထားဘူးမလုပ်မိဘူးပေါ့နော်ကောင်းကောင်း prepare လုပ်ချိန်မရလိုက်ဘူး prepare မလုပ်ထားမိဘူးအဲ့ဆိုလို့ရှိရင်ကို confidence မရှိဘူးမရှိတဲ့အခါကျတော့အာတွားမနေတော့ပါဘူးငါတွားပြင်လဲအောင်မှမမဟုတ်တာဆိုတော့အဲ့ဒါမျိုးတွေလုပ်တာပေါ့နော်အဲ့ဒီအခါကျတော့ကိုယ့်ရဲ့ opportunities ကိုလက်လွတ်ရတာပေါ့အဲ့ခါ depression ကပိုဆိုးတယ်အဲ့လိုမျိုးတွေဖြစ်ဖြစ်သွားတာပေါ့နော်နောက်တစ်ခုက short and short not ပေါ့ short and short not ကကြတော့သူကကိုကိုကိုအရင်ကိုဟိုဘောင်းခတ်ထားတာပေါ့ငါဒါတွေလှုပ်တင်နေဒါတွေမလှုပ်တင်ဘူးပေါ့နော်ငါလှုပ်တင်ရတာနေငါမလှုပ်လိုက်မိဘူးငါမလှုပ်တင်တာတွေတော့လုံးမိသွားပြီစသဖြင့်နောင်နာတွေရတယ်ပေါ့အဲ့လိုမျိုးတွေလောဟိုတခါတခါကြတော့အချိန်နေအကြောင်းအကြောင်းကြောင်းပေါ့နော်လှုပ်ချင်တယ်ကိုကဒါကိုလှုပ်တင်မယ်လည်းသိတယ်ဒါပေမဲ့လှုပ်လို့မရလိုက်ဘူးပေါ့နော်လှုပ်လိုက်တယ်လွဲသွားတယ်ဒါမှလှုပ်လိုက်တယ်မှားသွားတယ်ဒါမျိုးတွေဖြစ်တတ်တယ်ပေါ့နော်ဆိုတာကိုဟိုလက်မခံနိုင်မင်းနဲ့ငါလောက်တာအဆင်မပြေလို့ငါလောက်တာမဟုတ်လို့ပေါ့နော်ငါမလုတ်တင်တာကိုလုံးမိလို့အစတဖြင့်အဲအဲ့လိုမျိုးနှောင်နှာတွေနဲ့အဲတစ်ချိန်လုံးယုံကန်နေရတာပေါ့နော်ဒါမျိုးကိုကိုကိုအပြစ်တင်တဲ့စိတ်တွေပေါ်လာတာ shouldn't should not ပေါ့နော်နောက်တစ်ခုက labeling oneself ကိုကိုကိုတစိတ်ကတ်ထားတာငါကတော့အရှုံးသမားပဲနော်ဘာလုတ်လို့ငါအငြင်းလဲလွဲတယ်ငါလုတ်လိုက်ရင်ဘာမှအဆင်မပြေဘူးငါလုတ်ရင်မှားမှာပဲငါလုတ်ရင်လွဲမှာပဲငါ့ဟုတ်ဆိုရင်လူတွေက
side mamma hopeful. Luria now like a mamma hopeful. Luria come in mamma hopeful. Chichu mamma boo. Sad the pimple. Oh, go go go. That met her. The sick get her. I show the mass of you. Hello, Luri. Yes, hello, Duria. Go go go. Confidence machine. One of self esteem. Johnny, the attaining my solution. Till Luri do it at day. Takuna, that coping. Thinking process for not depressive symptoms, depression, sabi solution. Go ahead, thinking process. The other delumuri piang duarate. A rally with Mara, the Titabo Lurabono. The Catalita, the Choluria, Zarole, Saria, negative thinking, Madrid, the Haribe, do it at Devono, Gaune, a beautiful voice on it, a duilio, duila, nebo, a caza, beautiful voice on it, a duo. We leads in Piano tomorrow, Lobiare. Buying at our psychotherapy, the bono, psychotherapy, the Tuare solution, the negative thinking process to Pelu, Puking, a maze, or to a thing be up, no? So, today I buy a depression, but depression are all Dom Yanale Tabure, Dikitika Laima, a Gongongi Balla, the depression, shit, the bono. Depressive symptoms, you can't say it. But yoga, yellow, tamelo, yada, lama, yada, labo, mabe, moody, gonora, sing it, say that, jarabe, you only tell me jarabe, so depression is raw, tomorrow, blue, tape, a point, so malay, no, depression is raw, palab. Tomorrow, let a game machine in it, cut it tomorrow, go bow, quasi tired depression, so raw, blue, gowny lab, no. Depression, my ghost symptom is she. Tomorrow, depression, Luna, the out tomorrow, see Labiare. But Labiare is a catalogian, do a symptom see Natown, do Pipe as well, Lilare, Cape Sette, Pure Lucian. Tomorrow, my don't be any she, Luna, they out, but no yoga she, and she woos Rao. That map put a don't speed any she, send only she, but no, and I do tomorrow, diagnosis criteria, look your. Palules or say yoga, no, say Gemma in a better lalucian, do you let Pausilum yaw. CD road, damn, or yellow, let me out. No diagnosis, that's yellow, let me show you. Machine Kaza tomorrow, symptoms they will analyze lower, or symptom analyze low deck Kaza or Luriboma Mudia, but a very subjective Tedorabono, or the young lady I'm going to do rope, Tedama Solo tomorrow, diagnosis criteria, that matter. Any diagnosis criteria. Obiro, decent only in a kaimae, Lunao, Yoga and Medade. A Loma Hope solution, Lurine depression, depressive disorder, she is of your pure amalopian, but no palules or decent damn say at Maru, need a dua, inside near a lacanari vessel only. Tuma, go symptoms, she goes in the near a diga nakupo. No, depressive disorders look your wood, yoga, look the map wood resolution to a low or set move.
to Pibaria or to the Nasa and Yabadoles or Kadaro, the low stress can do it, but not say PCs and do it, Luale, say PC solution to a patelas or cortical steroids to try the Canagorian, steroids to solution, so what our attention yare, Pizare Mama to Sare as a Taudia, a salty pitano or aluminum, so what our attention, Api, Harry Pitta solution, Taro to a bow, wait gain yara, not aluminum pillare day, and not to go out. Sleep changes ติดผิดเตอะเนี่ยซုံးตีจ่าอ่ะรอไอ้ไม่เปียวอูปอสิทธิ์แต่จ่าไอ้ไอ้โหลไม่อยากอ่ะอ่ะคัดเตมะเนสุอซออีนูนี่เลยเนาะญาญากางๆไอ้โหลไม่เปียวอูปอเนาะแม้ไอ้อ่ะนูนี่แหละไอ้เยว่าเลยโหลไม่คันซ้าอยากอ่ะไอ้อ่ะนูตู่ไอ้ตอไอ้เปียวตัวเลยทําไมไอ้อ่ะนูล่ะเลยเฉยมาลงว่าไม่ไอ้ท้ายะตะโหลเวตะคามาไอ้ไม่เปียวอูปูตะโหลเวไอ้โหลไอ้เยม้อว่าเลยคันซ้าแต่จิโอคันซ้าอยากอ่ะ Psychomotor agitation or retardation, no? Psychomotor agitation, so that that's why me map it down there. Come on, sit down, no? Oh, get a little relapse, the two get a little relapse of his hour. Depression yard is going to two alone one, yin jad or a bono, yin nor a minor and nine nor a town is on my queen, a canny, a candy matrota over no, alumuribo, a look shamory, nay or a so, a psychomotor retardation or two or yin nor a so we pure, no? Aluma hope in a sentient pebble, agitation so that our canaman yin sit down, yakata. เออญาติตัวอาภิเนาะโหจมารู้อเมอยวยอเมอยวยบ่เนาะไอ้90จอ60ยาจ้ะเราบลุผิดเลยสอสิทธิ์เนี่ยเดะโซลูชั่นตัวเราสิทธิ์เนี่ยมาโหตะคุกๆชาจั่นลงนี่โลชั่นสิทธิ์ตัดตายายาเลยบ่เนาะเออตัวรู้สิทธิ์เนี่ยเดะอดูป่ะอ๋อสุบิรอลิหวายโลไลทีหวายโลไลอ๋ออินเทนชั่นนี่โลไลหินนี่ฉะไลทมินนี่ฉะไลอ๋อตะเปียซี่นี่เลไลยิงๆมันนี่တော့บ่เนาะเอลูชอกลุเดชอกลุปิ๋นเป็นแม้งปิดอกปิดอกเปียวเลยปอซีปอซีเปียวเลยบดูลุบไปล
depression depression ဖြစ် နေ တယ် ဒါ ပြော တယ် ဟို စိတ် ညစ် စိတ် တက် ကြ မှိုင် နေ ရာ မျိုး မရှိ ဘူး ဒေါသ တွေ ကြီး ပြီး တော့ ရောက် ရက် တွေ ခတ် နေ ရာ ပဲ တွေ့ ရ မယ် ဘု နော် အဲ့ဒါ ကို psychomotor agitation လို့ ပြော ကြ အမျိုးသမီး တွေ မှာ ဖြစ် တာ များ တယ် ဒါပေမဲ့ အမျိုး သား တွေ မှာ လည်း ဖြစ် တယ် အမျိုး သား တွေ မှာ ဖြစ် ရင် ဒါ တို့ က anger ပေါ့ နော် aggression ဒေါသ ထွက် တယ် အင်းရှင်မ ရေ ဆို ရင် ကြတော့ အလုပ် တွေ လက်စ မတက် ဘူး ပေါ့ ဟို ဟာ တွေ လုပ် လိုက် ဒီ ဟာ တွေ လုပ် လိုက် ပြီး တော့ လည်း ဘာ တစ် ခု မှ အဆုံး မတက် fatigue or loss of energy ပေါ့เนาะအဲ့တော့အိမ်ကလူတွေစိတ်ညစ်ကြတာပေါ့သူအဲ့တော့ကွာ fatigue or loss of energy ပေါ့အာနေဆိုရီဟိုဘယ်လိုပြောမလဲအချိန်ရှိရဲ့ဟိုကိုဟိုနာနာနေနေရရဲဆိုတော့အချိန်မှာတော့မှာသူအားတွေပြက်နေတာပေါ့เนาะအားပြက်ပြီးတော့ဘာမှမလုပ်ချင်မကင်ချီလက်တွေမတဲချင်ဘူးပေါ့အဲ့လိုမျိုးဖြစ်တယ်အဲ့ခါကျတော့ကျမတို့စေခန်းကို depressive symptoms အင်းရလူတွေကိုအကျိုးမပြုဘူးပေါ့နော်အဲမိသားစုကလည်းအကျိုးမပြုတိုင်းပြုလဲအကျိုးမပြုဒါမျိုးပေါ့ငါရှိနေရဘာမှတန်မမရှိဘူးငါရှိနေရဘာမှလည်းအကြောင်းမထူးဘူးပေါ့နော်နောက်တစ်ခုကတော့တခုခုမှားယွင်းတိမ်းဆောင်းဖြစ်သွားတယ်ဘောနော်ဆိုတော့ဟိုသူ့ဘာသူဖြစ်တာအကြောင်းတရားသူ့ဘာသူဖြစ်တာဒါပေမဲ့လို့အဲ့ဒီအကြောင်းတရားကိုသူနဲ့ဆက်ဆက်ပြီးသူကစဉ်းစားရတယ်ဘာလဲဆိုတော့ငါချောင်ဖြစ်ရတာ
အပြစ်ကြောင့်ဒီလိုတွေဖြစ်တာဆိုပြီးတော့အဲ့လိုမျိုးစဉ်းစားတာပေါ့နော်အပြစ်မရှိအပြစ်ရှာပြီးတော့သူ့ကိုယ်သူအပြစ်တင်တာပေါ့အဲ့လိုမျိုးတွေလောက်တတ်တယ်
အဲ့လိုမျိုးတွေခံစားရတတ်တယ်။နောက်တစ်ခုကဘာလို့မှသူဆုံးဖြတ်ချက်ချလို့မရတော့ဘူး။เนาะ indecisive ဖြစ်တယ်။အဲ့တော့ဟိုတစ်ခုခုဆိုရင်တိုင်မြင်လို့မရတော့ဘူးပေါ့။အိမ်မှာဟိုပစ္စည်းတစ်ခုခုဝယ်မယ်ဒါမှမဟုတ်စီးပွားရေးတစ်ခုခုလုပ်မယ်ပေါ့နော်။ဆုံးဖြတ်ချက်ချပါဆိုရင်အိမ်နောက်ဦးစီးဖြစ်ပေမဲ့လို့လည်းသူဘာမှအဲ့ဒီဆုံးဖြတ်ချက်တွေမပေးနိုင်တော့ဘူး။လူငယ်တွေဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့အပြင်သွားမယ်ပေါ့နော်တငယ်ချင်းကဟိအောင်ပြင်သွားရအောင်ဆိုလာခေါ်တယ်အဲ့ဒါကို तू သွားရမှာလားမသွားရဘူးလားအဲ့လိုဝေခွဲမရဖြစ်တယ်ဟိုသွားမယ်မသွားဘူး तू ဘာမှဆုံးဖြတ်ချက်မချနိုင်ဘူးဘေးကလူကတိုက်တွန်းအတင်းနှိုးစော်ပြီးအတင်းဆွဲခေါ်သွားရင်ဒါပိုင်ပါသွားမယ်သူ့ဟာနဲ့ तू တော့သွားမယ်မသွားဘူးမဆုံးဖြတ်နိုင်ဘူးပေါ့နော်ဒီလိုပဲအလုတ်ဒီចောင်းနေဆိုလဲအဲ့လိုပဲဒီအလုတ်ကိုလုတ်မယ်မလုတ်ဘူးပေါ့နော်အဲဒီចောင်းကိုသွားမယ်မသွားဘူးဒါတွေ तू မဆုံးဖြတ်နိုင်တော့လို့ဖြစ်တယ်နောက်တစ်ခုက poor concentration ဆိုတော့အဓိကចောင်းသားတွေဆိုရင်တည်တာတယ် academic performanceစီကြာလာတာပေါ့ចောင်းစာတွေမလိုက်နိုင်တော့ဘူးအဲ့လိုတွေဖြစ်တယ်လူကြီးတွေဆိုလို့ရှိရင်လည်းအတိုင်းပဲမေ့တယ်မေ့တယ်အရင်မေ့တာပဲကျမမေ့အခုတော့အရင်မေ့တယ်ဟိုလူနာကိုရန်ကလည်းပြောတယ်ဆီယမ်မရဲ့ကျမဘာမှမမှတ်နိုင်ဘူးဘာမှမမှတ်မိတော့ဘူးဟိုတစ်ခုခုပြောလိုက်လို့ရှိရင်ကျမတောက်နေဆိုမေ့သွားပြီဆိုပြောတာဟိုသူတို့ကဒမန်ရှာဖြစ်နေပြီပေါ့သူတို့ကိုသူတို့ကျမအစောကြီးပဲသတိမေ့နေပြီဆိုအမှန်တကယ်တော့သတိမေ့တာမဟုတ်ဘူး memory loss ဖြစ်သွားတာမဟုတ်ဘူးသူတို့ concentration မလုပ်နိုင်တာတရားရွက်ကသူ့ကိုစကားပြောနေတယ်ဒါပေမဲ့လို့ तू အဲ့ဒါကိုမှတ်မထားနိုင်ဘူး तू memory ထဲမှာဘာလို့ဆိုသူ့ရဲ့ negative thinking စီနဲ့သူ့ဘက် तू ရှုပ်ရှက်တိခန့်နေသူ့အတွေးတွေနဲ့ तू ရှုပ်ရှက်ခန့်နေခါကြဘေးကလာပြောလဲ तू မှတ်မထားနိုင်အဲ့လိုဖြစ်နေတဲ့အတွက်ကြောင့်မလို့ poor concentration ကြောင့်မလို့ memory loss ဖြစ်တာပေါ့နော်အဲ့ဒါကိုစာထဲမှာဆိုရင်ဘယ်လိုအောင်ပြောလဲဆို pseudo dementia လို့ပြောတယ်တခါတလေကြာရင်ကျမတို့စီကိုလူနာတွေက depression နဲ့ depressive symptoms တွေအပေါ်က low mood တွေ low loss of interest တွေနဲ့မပြောဘဲနဲ့သူက memory loss နဲ့လာတတ်တယ်။မိတယ်မိတယ် forgetfulness ပြောပြီးလာတယ်။အဲတကယ်မေးကြည့်လိုက်တဲ့အခါကျတော့အိမ်မှာသူ psychomotor retardation ရတယ်เนาะ sleep disturbance တွေဖြစ်နေတယ်เนาะ appetite တွေ loss ဖြစ်တယ်ပြီးရင် stress ကကြီးကြီးမားမားရှိတယ်ပေါ့เนาะဥပမာဟိုမိသားစုဝင်တယောက်ယောက်ဆုံးရှုံးသွားတာတို့ငွေကြေးဆုံးရှုံးသွားတာတို့အလုပ်ကနေပင်ဆင်ယူလိုက်တာတို့ဒါမျိုးတွေရှိနေတယ်ဆိုလို့ရှိရင်မေးကြည့်လိုက်အဲ low mood နဲ့ loss of diminish loss or diminish interest ကရှိကိုရှိနေတတ်တယ်အဲအဲ့လိုအခြေအနေမျိုးဆိုလို့ရှိရင်ကျမတို့ကသူအာ dementia မဟုတ်ဘူးဒါ depression မှာဆိုရင်ဒါမျိုးဖြစ်တတ်တယ်ဆိုပြီးတော့ရှင်းပြရတာပေါ့နော်နောက်တစ်ခုကအားစိတ်ညစ်လာရင်ဆိုးလာပြီပေါ့ severity ကမြင့်လာပြီဆိုလို့ရှိရင် recurrent thoughts of death ပေါ့ဩငါအလကားပဲနော်ငါအိတ်ရှိနေရမိသားစုအတွက်ဝန်တုံးဝန်ပိုးပဲဖြစ်တယ်ဘာမှအကျိုးမပြုနိုင်ဘူးအလဟိုတက်ရှင်နေရတာအလကားပဲတည်သွားရင်သူတို့ဒုက္ခလွတ်မယ်ပေါ့နော်ငါလည်းဒုက္ခလွတ်မယ်သူတို့လည်းဒုက္ခလွတ်မယ်တည်သွားတာကောင်းမှာပဲပေါ့နော်အဲ့လိုမျိုးတွေးတတ်တယ်တခါတလေကြာရင်အသက်ရှင်နေရတာအဓိပ္ပာယ်မရှိတော့ဘူးငါအသက်ရှင်နေလဲဘာမှမထူဘူးတေးတာပဲအေးတယ်ပေါ့နော်မြင်မြင်တေးသွားရင်ကောင်းမှာပဲပေါ့အတစ်စိုးရဆိုဘယ်လိုပြောလဲအလိုလိုနေနေအိတ်နေနေတေးသွားရင်ကောင်းမှာပဲအလိုလိုနေနေတေးသွားရင်ကောင်းမှာပဲဒီလိုမျိုးတွေးရပေါ့နော်ခဏခဏဒီအတွေးကိုတွေးမိလာတတ်တယ်နောက်ပိုင်းကျရင် severity ပိုဆိုးလာတဲ့ခါကျလို့ရှိရင်သူ့အလိုလိုတေးသွားရင်ကောင်းမှာပဲကနေပြီးတော့ငါတော့ဆေးတွေတောက်ပြီးတော့တေးလိုက်မယ်ငါတော့ကြက်သက်စီတောက်လိုက်မယ်ငါတော့လက်ကောက်ဟုတ်ကိုလှီးလိုက်မယ်ဘောနော်လေဖင်းကိုဟိုချုပ်ခွင့်ဆွလိုက်မယ်အစတဖြစ်ပေါ့တတ်သေးဖို့နီးလန်းညိုစဉ်းစားလာတယ်နောက်ပိုင်းကျရင်ဥမာဆေးတွေဝယ်စုတာတို့နော်ပစ္စည်းတွေဟိုကျိုးရှာထားတာတို့ဘာအဲ့လိုမျိုးတွေလုပ်တယ်အိမ်မှာလူမရှိတဲ့ချိန်ရွေးပြီးတော့ဆေးတွေတောက်တာတော့လုပ်တက်လာတယ်နော်အဲ့လိုအတက်နေလို့တယ်ပေါ့နော်အဲ့တော့ကဲမဲ့သူနဲ့အချိန်မီတွေ့လိုက်လို့အတက်မတည်တာနဲ့ကဲမဲ့သူအချိန်မီမရောက်လာတဲ့အတွက်ကြောင့်မလို့တည်သွားတာနဲ့ဒါပဲကွာတယ် suicide အတက်မီဖြစ်တတ်တယ် completed suicide ပေါ့နော် successful suicide ဖြစ်သွားတတ်တယ်ဒါက symptoms တွေပေါ့အဲ့တော့ပြောလိုက်လို့ရှိရင်ဒီ symptoms တွေထဲမှာတော်တော်များများကကျမတို့နေတဲ့လူကတွေ့နေရတယ်ပေါ့နော်လူနာတွေထဲမှာလည်းလာတယ်တစ်ခါတလေကိုကိုတိုင်းတော့မှဒီလိုမျိုးတွေဖြစ်ဖူးတယ်တရက်တစ်ခါတလေကြာရင်2ရက်3ရက်လောက်လုံးဝစိတ်ကမလန်းစမ်းအောင်ဘာမှမစဉ်းစားကြဘူးအရင်ဆိုရင်ကျမကိုကိုကိုဥပမာပြရမယ်ဆိုကျမစာဖတ်ရတာဝါသနာပါတယ်အဲ့လိုသူများကိုဒီလိုရှင်းပြပြောပြရတာဝါသနာပါတယ်စာသင်ရတာဝါသနာပါတယ်ဒါပေမဲ့အဲ့လိုအရင်စိတ်တက်ကြနေနေဆိုလို့ရှိရင်စာလည်းမဖတ်ချင်ဘူးအဲ့လိုစာအုပ်လည်းမမြင်ချင်ဘူးသူများအဲ့လိုတခုခုလာမင်းလည်းလေမဖြေနိုင်ဘူးဒီမှာလည်းနေုံတော့နောက်တရက်နှစ်ရက်မှပြန်ပြောမယ်အဲ့လိုမျိုးတွေဖြစ်တယ်ဟိုကိုလုံးနေစားတွေအကုန်လုံးပစ်ထားလိုက်တာပေါ့နော်ဥမာကျမအိမ်
ဟိုအိမ်မှာပစ္စည်းတက်တက်ရရစီထားရရအဲ့တော့သဘောကျတယ်ဒါပေမဲ့လို့အဲ့လိုစိတ်ကြနေနေဆိုလို့ရှိရင်ဘာပစ္စည်းမှလည်းစီလည်းမစီခြင်းဟိုကြိုင်လည်းမကြိုင်ခြင်းဘောနော်အဲ့လိုအဝတ်တွေဆိုမလျှော်ဘဲနဲ့နှစ်ရက်သုံးရက်လောက်ပြစ်ထားလိုက်တာမျိုးအဲ့လိုမျိုးတွေဖြစ်သွားတာပေါ့ကိုကိုယ်တိုင်းနာဒီလိုမျိုးတွေဖြစ်တတ်တယ်ပေါ့အဲ့တော့ဒီလိုတရက်နှစ်ရက်ဖြစ်တာနေကျမတို့ကဒီ
for 24 hours. Now, suddenly, now, I'm a chain to Tom Yamaga, these symptoms you can't sign him, and delegate the abono, and he's on not Nakupo, Naku, Tomongaku, like can't sign him. Need I need high till you pin yam, at least a nasal napet pin yam. A nasal napabo, napetta choma. Tomorrow, depressive disorder, lupure, or Napa absolution, palupiole, or Shiroshi Avono, Damelo, who are depression, Dambia Maso, to my depression, where Usabi Piolito, Rodan, Napepo, Napati, Dilu, need Antiluve, Kansani, RAT symptoms in a Lare solution tomorrow to depressive disorder, slow diagnosis, low Luyare, not quite our severity, Dina Yoshi Avono, my moderate severe, so your Dina Shire, and I got our scoring save, but question is a P kind of question is. ဒီဖြစ်ရဲဒါကျမတို့ကိုယ်တိုင်လည်းအဆက်လုပ်တယ်ပေါ့အဲ့လိုလုပ်ပြီးတော့သူတို့စီဗရတီတတ်မှတ်တယ်ပေါ့နော်နောက်တစ်ခုကဒီ အမားရညာလာပြီပေါ့နော်အကောင့်တန့်ဆိုတဲ့အမျိုးကဟိုအမားရင်းမမခံတာဒါပေမဲ့သူမှားလာပြီနော်အရင်ဆိုမမှားတတ်ဘူးမမှားအမားနေတဲ့လူတယောက်ကအလုံးမှာအမားရင်းနေများတယ်ဟိုခိုင်းလိုက်မပြီးတာတွေများလာပြီအဲ့ဒါမျိုးတွေဖြစ်တယ်နော်ကျောင်းသားဆိုလို့ရှိရင်လည်းအင်ဇာရီမပြီးဘူးစာမေးပွဲမှာအမှတ်တွေနေတယ်ဒါမျိုးတွေဖြစ်လာပြီပေါ့နော်အင်ရှင်မဆိုလဲအရင်တော့ကသူအရင်အလုပ်တွေကိုကောင်းကောင်းလုပ်နိုင်တဲ
hnwe de de upa ma luna de yak ga no cbrs lo diagnosis tat lai de tat khan lai ya de so ba ro da so yin khuna sin pyan ni khan sa ya da be da so yin juma ro a depressive disorder pyu wa lo ma pyo nai mo no depressive disorder lo ma pyo ye ne ဟိုဘက်က medical disease ပေါ့နော်ခန္ဓာကိုယ်မှာဖြစ်တဲ့ physical disease တွေကြောင့်ပေါ့နော်ဥပမာ CA တို့ TB တို့နော် metabolic disease တွေဖြစ်တဲ့ diabetes တို့ cardiac တို့နော် CVA တို့အဲ stroke ရတာတို့ဒါမျိုးတွေအဲ့လိုမျိုးယောဂါတွေနဲ့ဆက်ဆက်ပြီးဖြစ်တဲ့ depression တွေကိုကျမတို့ depressive disorder လို့မပြောဘူးအဲ့တော့ medical disease နော် associated disorder ဒါမှမဟုတ်လို့ရှင် medical disease related depression ဒါမျိုးတွေပြောတာပေါ့နော် diagnosis ကအဲ့နောက်တစ်ခုကကျတော့ C တွေပေါ့တချို့ဆေးတွေကဒီလို depressive symptoms တွေနဲ့လာ side effect ပြရတဲ့အဲ့လိုဆေးတွေတောက်ထားတယ်ဆိုလို့ရှိရင်လည်းကျမတို့ကဆေးကြောင့်ဖြစ်တဲ့ depressive symptoms ပေါ့ depressive disorder လို့မပြောနောက်တစ်ခုကမူးယစ်ဆေးဝါးနဲ့အရက်ပေါ့မူးယစ်ဆေးဝါးနဲ့အရက်သုံးပြီးတော့ depressive symptoms တွေပေါ်တယ်ဆိုလို့ရှိရင်လည်းကျမတို့က substance induced ဒါမှမဟုတ် alcohol induced လို့ပြောတယ် depressive disorder ပြူဝါမဟုတ်ဘူးပေါ့နော်ကျမတို့ကဒါကိုလောက်ဖယ်ရမယ်နော် depressive symptom ပြွားဖြစ်ဖို့ဆိုရင်နော်ဒီတယောဂါတွေကြောင့်ဖြစ်တာတွေဆေးကြောင့်ဖြစ်တာတွေနော် substance တွေ alcohol တွေသုံးထားတာကြောင့်ဖြစ်တာတွေကိုကျွန်တော်ဖယ်ထုတ်ထားရမယ်နောက် depression ကခုနက symptom တွေအပြင်ဘာမှတခြားဘာတွေနဲ့ association ရှိတယ်လဲနော်တခြားဘာ symptom တွေနဲ့တွဲတက်တယ်လဲဆိုတဲ့အခါကျတော့ anxiety ပေါ့အဖြစ်အတွေ့အဆုံအများဆုံးက anxiety anxiety ကdepression and anxiety ကခွဲလို့တော့မရဘူးလို့ပြောလို့ရတယ်အဲ့တော့စိတ်တက်ကြပြီဆိုရင်အရာရာကိုစိုးရိမ်နေစိတ်ပူတယ်နော်ကိုကိုကိုစိတ်ပူတယ်သူများကိုစိတ်ပူတယ်ဆိုပါတော့ငါမှယောဂါရှိနေပြီလားမသိဘူးနော်နှလုံးတွေကခုန်လိုက်တာနော်အစာအသောက်တွေပြတ်တော့နော်အစာအိမ်ကမကောင်းတော့ဘူးထင်တယ်ကြောက်ကကအလုံးမလုပ်တော့ဘူးထင်တယ်နှလုံးကအလုံးမလုပ်တော့ဘူးထင်တယ်ဒါမျိုးတွေပေါ့နော်အဲစိတ်ပူတယ်ဆိုရင်လည်းယောဂါဖြစ်နေပြီလားမသိဘူးဒီယောဂါကုလို့ပျောက်ပါတော့မလားမသိဘူးဒီလိုဆိုရင်လည်းနောက်တစ်ခုကအိမ်ကမိသားစုဝင်နေပေါ့နော်မိသားစုဝင်နေကိုစိတ်ပူတယ်တယောက်ယောက်ကအပြင်းထွက်သွားပြီဆိုလို့အချိန်တန်ပြန်မလာသေးလို့ရှင်ဟဲ့ဒုက္ခဖြစ်နေပြီနဲ့ထင်တယ်ကားတိုက်နေပြီနဲ့ထင်တယ်ဘာဖြစ်နေပြီလဲမသိဘူးနဲ့အဲ့လိုကနာမငြိမ်ဖြစ်တာပေါ့စိုးရိမ်စိတ်တွေများတယ်ပေါ့နော်နောက်တစ်ခုကမဖြစ်သေးတာတွေကိုကြိုပြီးတွေးတယ်ဥပမာဆိုတော့
melancholy features de melancholy features ဆိုတာ တော့ severe depression ပေါ့ no depression တိတ် ဆိုးလာပြီ ဆိုလို့ရှိရင် ဒီ melancholy features တွေ ਨੇ လာတတ်တယ် အဲ တို့ အရင် ဆိုးလုံးလို့ ပေါ့ အရင် ဆိုးလုံးလို့ melancholy feature လို့ပြောတာ တို့ ခန္ဓာကိုယ်မှာ physical symptoms တွေ ਨੇ လာတယ် ပေါ့ အဓိကကတော့ empty mood ပေါ့ သူ့ ကြည့်လိုက်လို့ရှိရင် ပျော်တယ် ဆိုတာလည်းမရှိဘူး စိတ်ညစ်တယ် ဆိုတာလည်းမရှိဘူး ကြည့်လိုက်ရင် ဟို အယုတ်ကြီးလို့ပဲ blank ဖြစ်နေတာ ပေါ့ ခံစားချက်မရှိဘူး အဲ့လိုမျိုး လိုရလဲမလုံးမရှက်ညက်နေသေးနဲ့အဲ့လိုမျိုးဖြစ်နေเนาะနောက်တစ်ခုကကြာ vitamin deficiency နေလာတယ် malnutrition နေလာတယ်ပေါ့เนาะကျမတို့စီကိုဒီလိုမျိုးတွေလာတယ်တဲ့နောက် excessive guilt ပေါ့အရင်ဆိုတဲ့ guilty delusion ဖြစ်တာပေါ့เนาะ delusion ကသူ့ချောင်းဖြစ်ရတာသူ့ချောင်းဖြစ်ရတာအကုန်ပဲလေးတိုက်တာ သူ့ချောင်း မိုးရတာ သူ့ချောင်း ပေါ့เนาะ အိမ်မှာအဆင်မပြေတာ သူ့ချောင်း ကားဘိန်းပေါက်တာ သူ့ချောင်း အဆုံပဲဟင်းအိုးတူးတာလည်း သူ့ချောင်းပဲ သူ့အသုံးမကျလို့ အဲ့လိုမျိုးတွေဖြစ်ကုန်တာပေါ့เนาะ နောက်ဆုံးကျတော့ဘာဖြစ်လဲဆိုတော့ तू ကန်ဆိုးလို့ တအိမ်လုံး ကန်ဆိုးတာ ဆိုပြီးတော့ तू အဲ့လိုမျိုးတွေဖြစ်ကုန်ရော excessive guilt ပေါ့ အဲ့တော့ तू တေးတာပဲအေးတယ် ဆိုပြီးတော့သူကအဆိုက်ကိုတစ်ဖီချာစ်ပေါ့ဆိုက်ကိုတစ်ဖီချာစ်ကခုနပြောတဲ့သင်ကင်းကအဆုံးရောက်သွားတာပေါ့เนาะအဆုံးရောက်သွားတယ်နောက်တစ်ခါကျတော့အဘ်နော်မယ်ဖြစ်သွားတာပေါ့အဲ့တော့သူတွေးတဲ့အတွေးတွေကပုံမှန်မဟုတ်တော့ဘူးဆိုတဲ့ခါကျတော့ဒီလူရှင်းနေဖြစ်သွားတာပေါ့ရီယယ်လတီနဲ့တတ်မှဖြစ်တော့အန်ရီယယ်လစ်တစ်ဖြစ်သွားတဲ့ခါကျတော့ဥပမာဆိုတော့သူဒီလိုမျိုးပေါ့เนาะစားမကော
ဟိုငါရဲ့တိမ်ကျွားဘယ်သူကတော့ငါ့ကိုမလိုလို့လို့တာအဲစသဖြင့်ပေါ့နော်အဲ့လို delusion တွေဝင်လာတဲ့အော်နောက်တစ်ခုကကျတော့delusion အခုနာဒါသူများကိုဟိုအပြင်းမြင်တဲ့delusion ပေါ့နော်နောက်တစ်ခုက delusion guilt ဆိုတာကျတော့နော်
ငါမလုပ်မိတာဟိုငါဘာသူ့ကိုပြစ်မှားမိတာငါအမေကိုအော်မိလို့နော်ငါဆရာသမားကိုစော်ကားမိလို့ငါဘာသူ့ကိုဘယ်လိုလုပ်မိလို့ပေါ့နော်ဟိုငငယ်ငယ်တော့ငှက်ကလေးတွေပြစ်ခဲ့မိလို့အဲ့အဲ့လိုမျိုးတွေပေါ့နော်တိရစ္ဆာန်လေးကိုညှင်းဆဲမိလို့အဲ့လိုအစုံမဲသူ့ကိုယ်သူအပြစ်တင်တဲ့ ဒီလိုရှောက်ပေါ်ပါတီဆိုတာအဲ့တော့ငါဆင်းရဲသွားပြီเนาะကောင်းကောင်းဆရာမရှိအောင်ဆင်းရဲသွားပြီအဟိုရှေ့သမ्या လူတွေအကုန်လုံးကဝိုင်းရှင်းပြတယ်မဟုတ်ဘူးမဆင်းရဲဘူးဒီမှာတွေ့လာပတ်စံနေအထက်လိုက်ဒီမှာတွေ့လာအိမ်စာချုပ်ကားစာချုပ်ကားတွေရောအိမ်တွေရောရွှေတွေရောငွေတွေရောအကုန်ရှိတယ်ဆိုရင်ဘယ်လိုရှင်းပြရှင်းပြတတ်တည်တွေဘယ်လိုပဲပြပြသွားမယုံမဟုတ်ဘူးဒါတွေအကုန်လုံးကနေတို့အတူတွေ
so ye khu bo no ba ma sa sia ma shi la ang sin ye twa bi so bi lo delusion of poverty bo no eh pasan ni kong twa bi nga sei ku a lo pasan ni kong twa bi bo no a khu ma ni ne ro pyaung ma le ma hou daw wu ni no ku nya ni pasan ni le kong mi kong kaung sia ma shi daw da myo ri pyo ja bo no delusion of guilt a lo lo phit de naw ta khu a tacho ain naw de ri so lo shin delusion of infidelity phit de a thu ta pye a myo da ri eh sorry thu ta pye no ma hou ba li a myo da ro a myo tamyo ba be tu ra depression phit de kha ja ro decrease libido bo no lain set san chin ne kama san na ri ma shi daw wu sait san na ri yor ne la de kha ja ro tu ain naw ba ka wo ka satisfy ma phit bu bo a ra wo tu a khan sa ya de khan tu ko tu le a pye tin ne bo no tu tu ba ka chu yin che shi ni ye bo no a lo myo ri phit de phit de kha ja ain naw ba ka တခုခုဆိုပါတော့အပြင်မှာအချိန်ကြာသွားတာတို့ဒါမှမဟုတ်အိန္ဒဘက်ကတနေရာသွားတာတို့သူမျက်စိအောက်ကပျောက်သွားပြီဆိုလို့ရှိရင်သူကဘာလို့ထင်လဲဆိုတဲ့ခါကျတော့အိန္ဒဘက်ကငါ့ကိုခရီးမဆိုင်တော့ဘူးငါ့ကိုမချစ်တော့ဘူးတခြားအစ်တစ်ယောက်တွေ့နေပြီပေါ့နော်အဲသူအစ်တစ်ယောက်တွေ့နေလို့ဒါငါ့ကိုခရီးမဆိုင်တော့တာဆိုပြီးတော့ delusion of infidelity လို့ခေါ်တယ်အဲ and faithful ပေါ့နော်အဲတစ္ဆာဖောက်တယ်ဆိုပြီးတော့ဆွဆွဲပြီးတော့ပြဿနာရှာတာပေါ့နော်ဒါမျိုးတွေလည်းဖြစ်တတ်တယ်တို့က delusion of illness ပေါ့ယောဂကြီးတစ်ခုခုရှိနေပြီပေါ့เนาะအာဟိုဘိုက်ထဲမှာအလုံးကြီးဖြစ်နေပြီเนาะအဆိုင်ကင်ဆာဖြစ်နေပြီเนาะဥမိုင်းကင်ဆာဖြစ်နေပြီဘာကင်ဆာဖြစ်နေညာကမိမတွေဆိုလို့ရှိရင်လဲအဲဟိုမီးရက်ပေါ့เนาะမီးရက်တွေးလုံးလေးလုံးအားဘာညာပေါ့အဲ့တော့ကင်ဆာကြီးဆီယမရဲ့နဲ့အာဘလို့ရှင်းပြမရဘူးရှိသမျှဆီယမဝင်တွေလည်းအဆုံလျှောက်ပြသူတွေစီစီစီအထွားဆောင်တွေရိုက်လောက်တာပဲအဲ့ပြီးရင်ရှိတယ်ယောဂါရှိနေကျမကိုစိတ်ချမ်းသာအောင်ညာထားကြတာလိန်ထားကြတာနဲ့အဲ့လိုမျိုးပြောတယ်အာနောက်တစ်ခုကကြတော့ delusion အာဘလို့ပြောရမလဲ nihilistic delusion ခေါ်တာပေါ့နော် nil ဆိုတာလုံးဝဘာမှမရှိတော့ဘူးပေါ့ဘာမှမရှိတော့ဘူးအကောင်အပြုသဘောဆောင်တဲ့ဟာတွေဘာမှမရှိတော့အဲ့တော့ကမ္ဘာလောကကြီးကစိတ်ချမ်းသာစရာမကောင်းတော့ဘူးလူတွေအားလုံးကမကောင်းတော့ဘူးเนาะအကျင့်စာရိတ္တမကောင်းတော့ဘူးကိုယ်ချင်တရားတွေမကောင်းတော့ဘူးเนาะတယောက်ကိုတယောက်အကောင်းတဲ့အပြုမှုတွေမလုပ်ကြတော့ဘူးအဲ nail ဖြစ်သွားတာပေါ့ပျော်ရွှင်တာယာမှုဆိုတာကြီးစိတ်သုံးသွားတယ်သူကိုယ်တိုင်လည်းမကောင်းကမ္ဘာလောကကြီးကလည်းမကောင်းပေါ့ပျော်စရာမကောင်းတဲ့နေရာကြီးเนาะအတ္တိဒုက္ခပြီးတဲ့နေရာကြီးဆိုပြီးတော့မြင်သွားတာအဲ့ဒါ nihilistic delusion ပေါ့နောက်တစ်ခုကသူခန္ဓာကိုယ်ရဲ့ကလေသာတွေပုတ်တိုးပျက်စီးနေပြီเนาะသူခန္ဓာကိုယ်ရင်းမှာရှိတဲ့အတွင်းအင်္ဂါတွေကဘာတစ်ခုမှအလုံးမလုံးတော့ဘူးဆိုပြီးတော့အဲ့လိုမျိုးထင်တာအဲ့လိုမျိုးထင်တဲ့ delusion စီရှိတယ်ပေါ့เนาะအဲ့တော့ delusion နေနဲ့တွဲထက်တာအဲတွဲတာကတော့ hallucination တွေပေါ့ဒီလိုအတွေးတွေများလာပြီလို့ရှိရင်သူဘယ်လိုထင်လဲဆိုတော့အခါကျတော့လူတွေစကားပြောကြတယ်ဆိုရင်စကားတန်တက်တက်ကြရင်သူကသူ့အကြောင်းပြောတယ်ထင်တယ်သူ့မကောင်းချောင်းပြောတယ်ပေါ့เนาะသူ့ကိုမကောင်းပြောတယ်သူ့ကိုဟာတိုက်တယ်သူ့ကိုလှောင်ရည်တယ်သူ့အကြောင်းတွေရှောက်ပြောနေကြတယ်အဲ့လိုမျိုးတွေထင်လာတယ်နောက်တစ်ခါကျတော့အတန်နေသူ့နားထဲမှာကြားရတယ်ပေါ့နော်ဘယ်သူမှမပြောဘဲနဲ့သူ့နားထဲမှာအတန်ကြားရတယ်အဲ့အတန်နေကဘာလဲဆိုတော့သူ့ကိုဟိုအရှုံးသမားပေါ့နော်အတုံးမကြတဲ့သူဆိုပြီးအဲ့လိုမျိုးကဲရတဲ့ဇာတ်ရည်ပြစ်တင်တဲ့ဇာတ်ရည်ဒါမျိုးတွေကြားလာတာပေါ့နော်တခါတလေကျတော့တချို့ depressive disorder patient တွေကဘယ်လိုတွေကြားလဲဆိုတဲ့ခါကျတော့ခမားသားเนาะဘ ᱹ ဒူတက်လိုက်လို့တေးသွားပြီပေါ့เนาะဟိုအဝေးရောက်နေတဲ့တာပေါ့เนาะအဲတဏျာမှာတာဝန်ထမ်းဆောင်နေတဲ့တဏျာမှာအိမ်တောင်ကြာနေတဲ့အဲလိုသူ့မျက်စိရှိမှာမရှိတဲ့တာသမီးတယောက်ကိုဥမာတဘုံဟာတက်လိုက်လို့တေးသွားပြီပေါ့เนาะအာဥမာခမားသားအဲတမိသားစုလို့သူများတက်ခံလိုက်ရပြီတော့အဲအဲ့လိုမျိုးကြီးကြားတာကြားတဲ့ခါကျတော့သူကတကယ်ယုံတာပေါ့အဲ့ကြားတဲ့အတန်ကိုယုံရဲ့ခါကျတော့ဒီဘက်မှာသူစောက်တရားမရဖြစ်တယ်အဲ့တော့ဟိုသားကအာနေကောင်းတဲ့အဖေရဲ့အသက်ရှင်ရဲ့ရှိရဲ့ကျမ်းမာတယ်ဆိုလို့ဖုံးဆက်လည်းမရဘူးအရုပ်မြင်လည်းမရအောင်အတန်ကြားလည်းမရအောင်လူကိုယ်တိုင်းအကောင်ထဲလိုက်လာပြလည်းသူကမယုံအဲ့လိုမျိုးတွေအထီးဖြစ်တာပေါ့နော်ဒါက hallucination တွေ delusion တွေနဲ့ပတ်သက်ပြီးတော့depression မှာဖြစ်တတ်တာလေးတွေကိုဥပမာပြောပြတာပေါ့နော်နောက်
Catatonia, Surada, Kuna, Shima, let's my dear be dry. To a Bahama Gomelo Nina, but loss of energy, to Canagoma Bahama, I'm sure, Kanzarika, that to Alo, never a Mugale, flat pit or Loma, blank pit or a Kanzazam Shiro, so Payango Gilobe, to Yogilobe, Yavama Bellata and Bellanide, the Alka swear to Lo Tiny Line Tiny, a Pazateo Quantain, a Pazateo Samuel Nalushi, New Tarika, New Tare, Yami C. Jarica, C. Jaralubono, Yarema, C. One, it Twajara Murishi, Elumuri Pilabono, Pamam Lodo, Yogilo Pitorabo, and Ta Yogilo Pitora, Nene Catatonia, but not. မငြိမ်းတဲ့ကက်တတိုးနီးယားရှိသေးတယ်ခုနကနာမငြိမ်းဖြစ်တယ်လို့ကျွန်မရှိမှာပြောခဲ့တာပေါ့နော်ကနာမငြိမ်းဖြစ်တာဟိုဘက်ပိုဆိုးတဲ့အဆင့်ကိုကြောက်သွားတာပေါ့လုံးဝရောက်ရက်ခက်လုံးဝရောက်ရက်ခက်တွေ့သမျှလူရှင်လို့ဒေါသရဲ့ကြီးနော်အကုန်လုံးဟိုအလုံးမဲ့ဒီအလုံးမဲ့အမျိုးဆုံးကမှွေပေါ့နော်အဲ့လိုမျိုးတွေဖြစ်တဲ့ကက်တတိုးနီးယားလည်းရှိတယ်ပေါ့နော်ဒါမဲ့ This is standard suicide, no? To go to that day, the Catalyza Lotion, Ekuna listed delusions of Vipsilosian Jaro, Dilau Taya, Siamashi, Pioshin, Siamagone, no? Toka tibidet Niaima, Matad me, you lemetage ubono, to chitted to you lemetage of your, to net to do cotomes of your alutamidazo, suicide load down your ribbon, no? Damuri, chitted there. Not to got alcohol, substance use, but no? Mind depression, moderate depression. Saying it is of your yet out there, saying it up young, so we all say down there at Hanebe, a yes, where says where I lay, Michao, no, Tanuri, do you are eh? Error. Depression, which tomorrow below manage look the lay, so biopsychosocial, but no, biopsychosocial, so don't pepper. Biological, so I can agree, my try the chemical products, chemical compounds to tomorrow, I've seen it. Repel of the no, or to road depression to be solution, or canagorema, or pure shrink state that in any abono to the pin or serotonin or serotonin or tuba or an endorphin or a nina, so that tomorrow at the hari, yala on load up, not a pure water solution, a pure serre, hormone ape hari, juiable, not a very loaded, has seen a correct load up. Not quite that do your thinking, she might be a coping mechanisms, the no thinking, the radio jarro, psychotherapy, ne, repel of them, no, cognitive behavior therapies to your pure, a young common pedapono, therapy, ma, depression, so incognition, do your cognition of Piam Pedapono, and our blue Piam Piamis when Nile or Timbia, particular psychotherapy, so on it. Not quite so share. Depression can be solution. Now, depressive disorders, they are helpless and hopeless. Pitabono, helpless or that, too, but do mamma kuni nine. No, too, kuni medu, machiro, who can lie. Hopeless or other, to go on, you only jam shiro. No, you only say, Bama machiro. Erica, you only jam shiro, kuni medu machiro, so we do isolate in your boat, to the outer a tea genia. I got a social support, ganga be like lotion, depression. Tagu Pite, Ekaza, Jamara, social support garb, not 2 pounds, Yalu, Jamahair, education, be there, social support, Yana and the Mia, Jamaro, Lemmy, the Mia Shabiro, to Taupair, not management, but the Bureau. A depression team by Paduri Kanzaya, the Les Rekazaro, patient Goran Kanzayare, patient Midazuri Kanzayare, Jemma, you won't any, not depression, Labiare Kaza, Jemma, you won't any, but no, Araya. Impact in it. Do ya the lay? Sorry, Kada. Luna go rang up, do ya thinking, ye feeling, ye perception, ye, and I did go on, distort Kedore. Not ye know what the man, Pelubiomle, Yoti, Yoda, she, Sinza Nine, no, the Matamet Jam, Sinza Nine, Yamia Dada doing nine, I met depression, chill, I'll be solution into a, the Nadadam Sinza Nine, no. Do you feel in the alley? Accounts of Mamiaro, Sorari, be a cancer, no? Perception is gone all distorted. Pietorable. Or thinking so in to a thoughty, beyond no account, positive thoughty, Maduro, negative thoughty, Maduro, eh? Do you feel in the econole? Or so, tomorrow the catalyst, I am female, Abby, no, ain't be a help you.
So far, my tip is left your Thailand. Nala, yeah, that's it. Oh, the man like that. So, Nila Yalushin, and nearly that I ya, do I? No, Kansa Jaka, comfort pet door. A room you can say that it to mama shoe. I declare the Maru Sajin and Halibo, go tie Dali, Sala Yare solution. Ha, go like that. Yada, she like that. No, Elumu, Pete Kansa, that it to mama shoe. But an unpleasant feeling, even to my yard. Now, the distorted perception, but perception are tomorrow, Nina, Jara, Sara, and Nena, no can I go my tea to the Harry, and Harry Gonoa, distort Piedware, no two new and horrible. At all, different go, the Yopore, and Pachiga, Dabo, no solution, Mong, maybe only, Gangin Sule, Nian Maniao, they mean it, they knew they made in it, and of Mong, maybe, Esab, your element, the Yopore, a little bit. Decay depression, Tinny, the Lute Yagale, do ye log up on my mini and ya, I look. No, Menea no lumens in the long point like that, Neonchi, no, a Leoni, Nutri Muri, tied to Mackenzia, Mom, my own sign, your ace, and I look as I did you, Mackenzia. Belaube, who open a lally in Yare, no, Belaube, Doug Passion, a young name yet, two Miasi Shima, Shinny Bazi, do ye. Perception at Kansayara, Zaro, but young same Amishu, do it out, Muebia, need it, how we do Kansaya, and I'm you, no, and then so let I mean, Ben and Momuiru, no ye, Muiru, and I solution at a nanny to Makansaya, two drug at the Nania, say a now shep sister, a nanny bed to Kansaya. The Cadalis Alushin, a Luluni, Nebono, hallucination yara, oh, and then yare, not Pesatema, Ayada, Yakani, Saint Shui, Pietero, Tamuri, two Kansaya, two ye, Ayungaba, no, Chunuini, Abria. Hopeless today, helpless today. I could not my job be too, but do mamma again. I know you only tell them she do a dilum you were doing it. No, no, worrying those people. No, my Doro Mavene Durebo, no, my road, the yoga, Pitney Dure, the yoga never three, maybe three Mavene Dubarebo, not a mamma, no, the yoga took up your minute to read, I'm your river, do your rabble. No, in shape like move your own my lab or Elum Ripita. Wiring those EM yare, not a quadro, Drugoraya, no, Midazu, took happy me bees of your aluminum pit. Over my depression pit day, a low build warrior, no, low build low depression pit devil, no, that's a financial parent pit devil, no, not a quadro, sequiare, no, Jemma, depression pit dos yam, yare, sequiare, so raw, present tag gone, as a true say them, through our no boo bono, tequila. Oh, a dying at the cootie dolly, Midazu Bomara, Tayamushia Bono, Pomayaki, Midazu Nayashi, Tuale, they are abound with me, a low load day when we see a solution. Matana, Bono, go, go, tenny jarabo. Depression, Pete Kazaro, do a long shiro, so to the Yasau, generally, I'm not terror, not the Kele, Parero, Shiro, Shirabo, do not delusion out to go to Parero Kanzaya at the new. Tegele, Ladu Boama, two day of Sao, Janemitazo Venia, Wimi or Tambia Amulesia, no? Now, talk about family members, Debo. Family members, dear Pari Pitale. Family members, yeah. A name, they have loud depression, Pippi, so you, but do my same attendaro. A depression, a gure, Lora Matamaru Piota. To a nanko bini gave it a ziva to get on a goose about not having mellow. Go be nama, they all got depression pinned near upon a depressed pinned near Madamea, same attendazia, a new near solution. Go below lobby beyond nine mammy. Go my piosia, she and now my pio yuli, elumutabono, or Jalare Cazaro, or Coco Rima said. Disappointed, you know, no, two GB one A, two GB or say that jarable, no, the hardly dying, a non body solution, papillas or a local in Momone Pianare, a mamma, mammy, less when a single rebel, not any long same abirari, dancing view of Yore, Damo, and two machine, my picket, same de Murio, Tasha, you be a Pazaga Papa Powder, Pure, Lumio, Chitabo, no, a GD deputy solution, Pianare Lua, a mosso rabble, no. Now, Yenwa CC can name my Jalaro, let's say Yalaipo, no elementary pita. A disappointed pita, or Midazo in here, the chain of me knew be a gum in a loo, say Yalarapo, no Jalare Cazaro. Not a guadaro, two necessary ali, a mamma canoe.
ตะมีจังซิซิเนี่ยราไม่ลาบาล่ะญาล่ะเนี่ยอ่ะมันแย่เลยช่วยผิดไปยังเซนซิทีฟผิดตาป่ะอ่อเซนซิทีฟผิดเลยสรุปแล้วก็ตัวก้าวเข้าใจเลยเปียวเมสการออกมาตัวไม่ပြောเยอะหรอกไม่ผิดตาป่ะเนาะถ้าตะมีเนาะตะคราจ้ะรอกูอ่ะก้าวใจเลยเปียวเมสการออกมาตัวไม่ပြောเยอะหรอกไม่ผิดตาป่ะเนาะถ้าตะมีเนาะตะคราจ้ะรอแอนรีสปอนซิบิลตัวรีไดเรคผิดไปแล้วอะแค่เนี่ยแค่เนี่ยไม่ทั่วพูเนาะไอ้อ่ะหลูนี่เนี่ยแหละสการ
ဒီနေ့ဟိုမှာဆိုတော့เนาะနေစိတ်တော့ပြီးပြီးလားပေါ့အဲဖာလေးစားကျင်တော့ဖာလေးဝယ်ပေးရမလို့เนาะဖာလေးလှုပ်ကျင်တော့ပေါ့ဖာဟင်းလေးစားမလို့အဲ့လိုပဲကိုကလိုက်ပြီးတစ်ဖက်တက်တာကိုကပြောနေရတယ်သူ့ဘက်ကဘာမှတုံ့ပြန်မှုမရှိလှုပ်ကျင်တာဒါလို့ကောင်းမဲ့တင်တာဒါလို့ပေါ့เนาะအဲ့လိုမျိုးဖြစ်တာပေါ့အဲ့ဆိုတဲ့ခါကျတော့ အဲ့တော့ medical professionals တရားဟောဘယ်လိုပါတယ်အနေနဲ့ခံစားရတယ်လဲเนาะအဲ့တော့တခြား professional တွေတော့မသိဘူးပေါ့เนาะအဲကျွန်တော်တို့ psychiatrist တွေတမင်ကျွန်မထင်ပါတယ်အဲဆရာဝန်တွေဆရာမတွေပေါ့เนาะကျွန်မရင်းဝန်ထဲနေတော်တော်များများကဟိုလူနာတွေရဲ့အပူကိုအနေနဲ့အများတော့ခံရတာပဲเนาะလူနာတွေကအပူနဲ့လာတယ်သူတို့ပြောတာတွေနားထောင်တယ်ပြီးရင်ကိုယ့်ရင်ထဲမှာလည်းပူပြီးကြံခဲ့တာပဲ အကြကြကြီးကြံနေခဲ့တာနဲ့ခဏပဲခံတာပဲခေါ်တာပေါ့เนาะအဲ့တော့တွေ့ရတာများလေလေစိတ်ဆင်းရဲမှုတွေကများလေလေပဲတစ်ခါတလေကြာရင်အာဟိုသူများကပို့ကို့အပူဖြစ်တယ်တောင်ဖြစ်တယ်ပေါ့เนาะအဲ့လိုတစ်ခါတလေကိုယ် လူနာတွေအရင်အများကြီးခါကြရင်ဘန်းနောက်ဖြစ်တာပေါ့เนาะအဲကိုဘာမှလုပ်ပြီးလို့မရဘူးဆိုတော့ခံစားချက်ကိုခံစားရတဲ့ခါကြလို့ရှင်လဲဘန်းနောက်ဖြစ်တယ်เนาะအဲ့တော့ အင်္ဂမိသားစုဝင်တွေပြောတယ်လို့နေရဆရာဝန်ပဲကိုယ်စိတ်ကိုတောက်ဆိုပြီးပြောကြတာပေါ့နော်အဲ့လိုမျိုးပဲကိုယ့်အကိုပဲထူမဲ့ပြီးတော့နေကြတာပေါ့တော်တော်များများသူများကိုတိတ်ပြီးတော့ဖွင့်ပြောလေပြောတာအဖွင့်မပြောပြတဲ့ခါကျတော့ဒီခံစားချက်တွေနဲ့ပဲဆက်ပြီးရှင်သန်နေရတာပေါ့နော်အဲ့ medical professional ရဲ့ impact ကလည်းတိတော့မသေးဘူးနော်
Hello, Ti Hago, the symptoms, no, Tilo in that you buy a balloonine, a cope loads family, so to my life, your sharp at a cazaro, sap her tips, the sheet of honor, tips the yazaro, doa. A truth of your naughty tips, the yaro, or I looked up or not, coping mechanism, lady pop, positive coping mechanism, lady, positive behaviors, lady pop. Now, lady, a mind depression dress solution, or don't win it. Mind depression solution or simply the moderate depression and severe depression solution or tomorrow medical professional medical help go low level not medical a good new shago shadin a little tomorrow tene never take up alias or kazaro reach out no reach out so miss with the engine in a do ya maybe no a stake on that so me that's all we need solution eh phone reset not that any me alabada lava piobo no I'm really low kind of or down at the out subset me bazi chase any bazi but not the out of any a teacher me never no or the catalyst or no the do I go to go in point of yare bono go timing no yare no go get the nario jenny b9 is around she lurima and hello new luribo no over my go get the nario timing lawyer and be very she and she made a mo nico mount maria they are out here to make a mo major thing is any day no go to lula to report no and time you go down go and highly be there to me go in point of yare young tiare to you for not to lose you shabba no ဒီလိုမျိုးနဲ့ရှားပြီးတော့စတိတ်ကွန်နက်တက်ပေါ့เนาะသူ့ဖုန်းဆက်ခေါ်ဒါမှမဟုတ်သူ့နဲ့တွေ့စကားပြောပေါ့เนาะဒါမျိုးတွေလုပ်လို့ရတယ်အဲ့လိုလုပ်လို့ရတယ်ညီလေးနဲ့အများကြီးရှိတယ်ပေါ့เนาะအဲဖုန်းခေါ်လို့ရတယ်အီးမေးလ်ပို့လို့ရတယ်ဆိုရှယ်မီဒီယာမှာချက်လုပ်လို့ရတယ်ဗီဒီယိုကောခေါ်လို့ရတယ်ပေါ့เนาะအဲတက်မက်ဆေ့ချ်တွေပို့လို့ရတယ်အဲ့လိုလုပ်တာတွေတက်စားလို့ရှင်တ
online meeting, online consultation, online therapy, online treatment ni pe ni cha ba no lu na online ga ni si ta ka ta ka ro ai online ga lout da de sa lo shin ne lu ne lu di lo nyan ne chin sai pyo ya da nyan ne chin sai tui pi ro assessment lo wa da jama lo twa ka po pi ro accurate phit de ba no man le po pi ro le lu na twa le po pi a chou shi ro in person ga ro account song me ba no now type back in social activities ba no sing it there, so we are queer, be of my money, any name, you might have a money never, no, or social activity, say them a pound, or my three lura, no, they been side daro, no, my shenaro, no, Uma, the Marie Sochia, Pony Down, then she got low daro, no, Payama, Piazzi Leraro, and Hamuri Lolo Yare, or Miva make a little ma, Satwat in Biaro. Making new friendships, Bono. Hello, Tamamaro, Miss Tangazin, Jim Puncial, Machu, Yongjia, Tulamachu, Tangazinia, a gono, a wima, but Midazo in Niale, a wima, or to Jim Pulumayana, Lapu solution. New friendship, Bono, Miss Tangazin, a pity, yaw, low bar. No, Miss Tangazin, a pity, yaw, low chair, say the Gario Puncy, Bono, damn you, Miss Tangazin, a pity, yaw, low de Niale, go as I can say, do the down, the Dutchess, eh? แล้วตัวโกเปาะเรโกเซ็งဝင်ซ่าเรปะเนาะโกเซ็งตะตายาสิเนี่ยปิ่วริปิ่วหมูริโหลบ่ปะเนาะอ่ารอเซ็งเนี่ยบ่าลุเลยอ่อดีมีตติ้งมาลาเรหลูริเซ็งเนี่ยบ่าริลุจาเลยปะเนาะอ่อจมารุเซ็งเนี่ยบ่าลุเลยจมารุเซ็งเนี่ยเตะสุอย่างถ้าดิเซ็งแท้มาเตะอิเซ็งเดียวสุโลชิงยิชุกันเนี่ยဝင်ပြီးတော့ตะชิ้นเนี่ยอะแทกงออซูပြီးတော့အဲ့လိုမျိုး ยีชุกันเนี่ยมาตะชิ้นเจยออซูไล่တယ်ပေါ့ตะชิ้นเจยออซูไล่လို့ရှင်เนเน่တော့စိတ်ကအဆင်ပြေသွားတာပေါ့เนาะငါဒါကျွန်မလုပ်နေကြနေပေါ့အဲ့တော့ဒါလည်းပါတယ်เนาะยีชุกันเนี่ยมาตะชิ้นเจยออซูราเนาะကာရာโอเกသွားဆိုတာလို့ရတယ်စာအုပ်ဖတ်လို့ရတယ်ရုပ်ရှင်ကြည့်လို့ရတယ်เนาะအဲတုံးမိထူတာเนาะတချောင်းတို့ထူတာ
no hin chat da decoration ni lou da no intention ni lou da paji swe da music phan ni da da myo ni lou lo ya de bo no na a pin ni ni site da ro ba ro bo no na a ga sa lou lo ya de a ga sa lou lo shin endorphin ni thwet de endorphin thwet lo shin depression wo tat ta si de bo no euphoric phit de so ka a ga sa lou lo ya de gym ni shi de so no gym ni lou lo ya de yoga ni lou lo ya de အဲ့တော့ hiking တို့ day trip တို့သွားပါတယ်เนาะအလုပ်ကနေပြီးတော့တရက်နှစ်ရက်ခွင့်ယူပြီးတော့အဲ့လိုမျိုးလေးထွက်လိုက်လို့ရှင်နဲ့ပြန်လာလို့ရှင်စိတ်ချမ်းသာ energy ပြန်ပြီးတော့recharge လုပ်လိုက်တယ်ပေါ့เนาะအဲ့လိုမျိုးဖြစ်တယ်နောက်တစ်ခုက maintain regularity ပေါ့ကိုယ့်ရဲ့ routine စီကိုတတ်နိုင်တဲ့မြတ်အချိန်မှန်အောင်ကြိုးစားပါတယ်အဲ့တော့အချိန် အဓိက အချိန် ပေါ့เนาะ အဲ့မပြောဘူးဆိုပြီးတော့ ပုံမှန် 10 နာရီ 8 တယ် 17 နာရီ 8 တယ် အဲ့မပြောဘူးဆိုပြီးတော့ 12 နာရီ 10 နာရီ ထိ ဖုန်းသုံးနေရ မျိုး ပေါ့เนาะ အဲ့အဲ့လိုမျိုးတွေလောက်တာ မလုပ်ပါနဲ့ 8 တဲ့ ချိန်ကို ပုံမှန် ဖြစ်အောင် ကြိုးစားပါတဲ့ နောက်တစ်ခုက ထတဲ့ အချိန် ပေါ့ ပုံမှန် အပြည့် depression ဖြစ်တယ် ဆိုရင် မနေ့ စောစော ဆိုလို့ရှိရင် မထချင် အလုပ်ကို လည်း မသွားချင် အဲ့လိုမျိုးတွေဖြစ်တယ် ဆိုတဲ့အခါကြာလို့ရှိရင် ကျမတို့က အဲ့လို အိပ်ရာ ထတဲ့ အချိန် ကိုလည်း ဆက်ပြီးအိပ်ရာထဲမှာမနေနဲ့ပေါ့เนาะထပြအောင်ထအောင်အဲ့လိုအလုပ်သွားစရာရှိရဲဆိုရင်တော့မှအချိန်မီသွားနိုင်အောင်ကြိုးစားရမယ်ပေါ့เนาะနောက်တစ်ခုကတိုင်းတူအီးပေါ့เนาะအချိန်မှန်မှန်စားရမယ်အဲ့တော့မနေ့စာနေ့လယ်စာညစာအချိန်မှန်စားပါရတယ်เนาะမစားခြင်းဘာမှမစားခြင်းဘူးဆိုပြီးတော့မစားပဲမနေပါနဲ့တတ်နိုင်တဲ့မြတ်အချိန်မှန်စားပြအောင်စားပါရတယ်နောက်တစ်ခုက sleep hygiene ပေါ့เนาะခုနအိတ်ချိန်မှန်မှုဆိုတာလေအိတ်ရဲဝင်ပြီးအိတ်မပြောင်ရင်ပိုခံစားရတယ်ပိုပြီးတော့နေလို့မကောင်းအဲ့ခါကျတော့အိတ်ပြောဖို့ဆိုကျမတို့ကအိတ်ဆေးတွေတုံးကြတယ်ပေါ့เนาะအိတ်ပြောအောင်ဗာဆေးတောက်အောင်မလဲဆိုပြီးတော့မေးပြီးတော့ဆေးတွေတောက်ကြတယ်အထူးသဖြင့်တော့ဒါရယ်စီပင်အုပ်စုတွေပေါ့အဲ့လိုမျိုးဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုတဲ့ခါကျဆေးကိုဒီပန်ဒန့်ဖြစ်သ
ပါတယ်အဲ့တော့တော်တော်များများကိုစလစ်ဖိုင်ခြင်းဆိုရင်တိချတယ်စလစ်ဖိုင်ခြင်းတော့အဲ့ဒီအောင်ဖိုင်လုံးမလဲစလစ်ဖိုင်ခြင်းတွေလိုက်လို့ဆိုဖက်လိုက်တာပေါ့နော်စာဖက်လိုက်တယ်10ချက်ရှိရ17ချက်ရှိရစသဖြင့်စာတွေဖက်လိုက်တယ်အဲတိတယ်ဆရာမဒါတွေတိတယ်ဒါပေမဲ့လိုက်လို့လားဆိုတော့လိုက်မလို့ဖြစ်ဘူးလိုက်မလို့ဖြစ်တော့အိတ်မပြောဘူးပေါ့အဲ့တော့ကျမတို့ကဖက်ယုံနေမရဘူးဒီဟာ ไลท์หลุดป่ะดีสาเนี่ยอันใดไลท์หลุดป่ะเนาะตู้อินสตรัคชั่นนี่ไลท์หลุดจิบ่าสมมุติเราไตตรงอ่ะไตตรงอ่ะเหรอเนาะอ่อสลิปไฮเจนเนี่ยไอ้เปาะตั้วไปเซ้ไม่รู้တော့ဆိုရင်အများကြီးကောင်းကျိုးရှိเนาะနောက်တစ်ခုကဒေးလီရူတင်းစီကိုတက်နိုင်တယ်များထိန်းထားပါဘောเนาะဥပမာမနေ့အိပ်ရထားတယ်เนาะသွားတိုင်းညနေလာတက်မနေ့ဆာဆာเนาะဒါမှမဟုတ်ဖျားရှိခိုးတယ်เนาะအဲဟို มันน่ะตะบายโหขณะนี้ถั่วแล้นชอกเด้ปะเนาะดาหมอบ่ซี้ตั้วได้หิ้นฉะเด้พี่อลุตั้วได้จ้องตั้วได้สะทะเพิ่นบ่เนาะดีลุ่นนี่ชะอลุติโหป่มแม่นใดอะเฉิ่มบ่เป็ดเสร็จไปลุ่นหน่ายอ๋องจู้ซ้าบ่าเด้อ๋อสิ้นจิตเด้ดีเตยะต่อบ่ต้อได้บ่อูเลยสุบิยัดไล่ลุ่นหิ้นนอกยัดต้อบ่เลยอินอาบ่ชื่อออบ่เนาะอะเฉิ่มเป็ดต้อได้เด้อ๋อตัดไหนเนี่ยจู้ซ้าไปแล้วต้อมาเด้อ๋อ နောက်တစ်ခုကချက်ပြီးတော့ emotions အဲ့ဒါကပါလဲဆိုတော့ခုနက negative thinking တွေ negative feelings တွေ negative emotions တွေကိုကိုယ့်ဘာကိုသတိထားရမှာပေါ့เนาะအဲဘာမှလို့ပြောရမယ်ဆိုတော့သတိပဋ္ဌာန်ပေါ့ကိုယ်ဘာတွေတွေးတယ်ဘာတွေစဉ်းစားတယ်ဘာတွေခံစားရတယ်ဆိုတာကိုအဲအကဲခတ်ကသတိထားပြီးတော့စောင့်ကြည့်ရမယ်အဲ့ဒါကအဲပြောဒါဟို ဒီဟာတစ်ပစ်ထဲမှာပါနေလို့တာပေါ့เนาะတကယ်တကယ်အကြောင်းကျွန်မမော်ဒရိတ်နဲ့စီဗီယာဒီပရက်ရှင်ဆိုလို့ရှိရင်စိုက်ကိုသီရပီလွှဲလိုက်လို့ရှိရင်ကြတော့စိုက်ကိုသီရပီကဒီအဆင့်ကိုစီဗီဒီတွေကိုထည့်ပြီးတော့ကော့ဂနီတစ်ဘီဟေးဗီယာသီရပီပေးလိုက်တာပေါ့เนาะဘာတွေလဲဆိုတဲ့ခါကျတော့ဖိဂါအောက်လုပ်ရတာပေါ့เนาะငါဘယ်လိုခံစားနေရတယ်လဲအခုပျော်နေလားအခုစိတ်ညစ်နေလားအခုဒေါသထွက်နေလားအခု
Damo Saka, Tanjangla, Lee Tanjangla, no, a town ya jangla, no, a paria dilu when there's a good piece of the lay, paria dilu singing music the lays or are you, data, soundy a gay cap eye. Not a quadro. Go, say pieces, a town yaru, list lop eye, no, a chanel little chai, dati near tie, die, die, do it, or did get an alley, she a balloon in a patient label, not did get an alley, balloon in a patient label. No, woman, you might tell you genius in the view, papillo less of one, and you now jar a day, papillo now jar a less or a pesaga, take my manu, your tie, take my manu, that solution, did get an out, send the solution, cupalo ruyale, and it's also trame, no, I'm all gabiam cement, I'm all your tie, change yam your cement.
ပေါ့နော်ဒါမျိုးတွေပေါ့ဒီပြဿနာကိုဘယ်လိုဖြေရှင်းမလဲဆိုတာကိုကိုယ့်ကိုဖြေရှားမယ်နော်အဲ့တော့ relaxation techniques တွေသုံးတယ်ဒါကတော့ depression ထက်စာလို့ရှိရင် anxiety ကိုပို့ပြီးတက်တာစေရပါတော့เนาะ anxiety ဖြစ်တယ်ဆိုလို့ရှိရင် anxiety symptoms တွေကိုတက်တာစေဖို့အတွက်ဆိုလို့ရှိရင်ကျတော့ mindfulness လုပ်လို့ရတယ်နောက်တစ်ခုက deep breathing exercise လုပ်လို့ရတယ်เนาะနောက်တစ်ခုက progressive muscle relaxation လုပ်လို့ရတယ် progressive muscle relaxation ဆိုလို့ရှိရင်အိတ်တာအတွက်ပါအထောက်အကူဖြစ်တယ်ညအိတ်ခါနေဒါလေးလုပ်တယ်ဆိုလို့ရှိရင်အိပ်ပျော်သွားတာပေါ့နော်အိပ်နှင်းနှင်းဆက်ဆက်အိပ်လို့ရတယ်ဒါမျိုးတွေဖြစ်တယ်နောက်ယောဂလုပ်လို့ရတယ်နောက် meditation လုပ်လို့ရတယ်နော်ဒါတွေကတော့ဟို Google မှာဒီခေါင်းစဉ်လေးကိုရိုက်ရှာလိုက်တယ်ဆိုလို့ရှိရင်အဲ YouTube video လေးတွေထွက်လာတာပေါ့နော်အဲ့ဒီအထက်ကအတိုင်းလိုက်လို့ရတာပေါ့အဓိကတော့ဟိုဖက်ယုံဖက်လို့မရဘူးအဓိက live လို့ရတာပေါ့ live လို့မှပဲလေ symptoms ကတက်တာမှာပေါ့နော်အော်နောက်တစ်ခုက meditation ပေါ့အဲ့တော့ဟိုဗမာတွေကစိတ်ညစ်တယ်ဆိုဖရာတရားဘက်ကိုတအားလှည့်သွားတယ်ပေါ့နော်ဗုဒ္ဓဘာသာတွေကဖရာတရားတွေတအားလှုပ်တယ်တရားထိုင်နေတရားစခန်းတွေဝင်နေတွေလှုပ်ကြတယ်ပေါ့အဲ့လှုပ်တဲ့ခါကျတော့ဘာဖြစ်လဲဆိုတဲ့ခါကျတချို့တွေကမခံနိုင်ဘူးပေါ့နော်တရားစခန်းရောက်တော့မှhallucination တွေပိုးဆိုးလာတာ delusion တွေပိုးဆိုးလာတာ excitement တွေရတာတို့အဲ့ဒါမျိုးတွေဖြစ်ကြတာပေါ့နော် agitation တွေဆိုးလာတယ်ပေါ့တရားစခန်းကနေအဆင်မပြေတော့လို့ပြန်လာတယ်တို့ဒါမျိုးတွေဖြစ်ကြအဲ့တော့ meditation ဆိုတာကလည်းဒီချိန်မှာအရင်strenuously လုပ်လို့မရဘူး။တက်တောင့်တက်တာလေးနဲ့ပေါ့နော်။ကိုယ့်ရဲ့ emotion တွေ feelings တွေကိုဟိုခံမဲဟို control လုပ်လို့ရရုံလောက်ကလေးပဲ။ဟိုခုနပနိစသမုပ္ပတရားကြီးကိုအနုလုံပတိလုံသုံးသက်နိုင်အောင်လောက်ထိကိုတော့လုပ်လို့မရဘူး။အဲ့လောက်ကြီးပြင်းပြင်းထန်ထန်သွားလုပ်လို့ရှိရင်ပို့ပြီးတော့ပို့ဆိုးသွားတတ်တယ်ပေါ့နော်။အဲ့ခါကျတော့ကျမတို့ကဟိုဖြည်းဖြည်းချင်းစပြီးတော့ဟို mindfulness လောက်ကနေစတာပို့ပြီးတော့လူနာအတွက်အကျိုးရှိရပေါ့နော်။နောက်တစ်ခုက healthy diet healthy diet မှာเนาะအစားစားအချိန်တွေကိုမကြော်ပြစ်လိုက်နေပေါ့เนาะဥမာမစားခြင်းမူဥမာဆိုတော့ depression ဖြစ်တယ်เนาะနည်းနည်း weight gain ရတယ်ဆိုရင်မစားဘူးပေါ့မစားပဲနေတယ်ဒါမှမဟုတ်မစားခြင်းလို့မစားဘူးအဲ့လိုမျိုးတွေမလုပ်ပါနဲ့အချိန်တန်စားမယ်အချိန်ရောက်ရင်စားပါတဲ့စားတဲ့အခါကျရင်လည်းเนาะတခြားတွေ short စားမယ်စားတွေ short စားမယ်ဆိုထားတွေ coffee တွေလက်ဖက်ရည် short တောက်မယ်ပေါ့เนาะအရက်တို့ဘီယာတို့ဆိုတော့ပို့ပြီးတော့ရှောင်ရတာပေါ့เนาะ depression ဆိုရင်ရက်ဘီယာရှောင်တာအကောင်းဆုံးပဲအဲ့တော့က junk food တွေ snacks တွေ high carbohydrate တွေရှောင်ရမယ်ပေါ့เนาะ carbohydrate များတဲ့ဟာတွေကို short စားပါ junk food တွေ snacks တွေရှောင်ပါတဲ့เนาะနောက် vitamins ပါတဲ့ vitamin B အုပ်စုတွေပါတဲ့နော်အာဟာရတွေညမစားပါ။နောက်ဒါမှမဟုတ်ဗီတာမင် B complex ကိုစေးတောက်ပေါ့နော်။ဒါမျိုးလုပ်လို့ရတယ်။ဒါက depression တက်တာစေ။နောက်တစ်ခုက vegetables တွေ။နော် eggs တွေ beans တွေအဲ့ဒါတွေက depression ကိုတက်တာစေ။နောက် omega 3 fatty acid က depression ကိုကုသတဲ့နေရာမှာအထောက်အကူပြုတယ်။အဲ့တော့ဒါတွေကိုပိုစားပေးပေါ့နော်။နောက်တစ်ခုက daily dose of sunlight ကကြတော့ကျမတို့တိုင်းပြည်ကကြတော့ဟိုတစ်နှစ်ပတ်လုံးနေအောင်ရတယ်ပေါ့နော်နေအောင်ရှိပုံပေါ်များများရတဲ့တိုင်းပြည်ဆိုတော့တိတ်ပြီးတော့လူတွေကဒါဟိုတန်မိုမထားသလိုဖြစ်နေတာပေါ့နော်တကယ်တော့ depression အတွက်ဆိုရင် sunlight ကအရေးကြီးတယ်ဘာလို့လဲဆိုတော့လူတွေရဲ့အုံနှောက်ထဲမှာနော်အိတ်တာနော်နေညရဲ့ခွဲတဲ့ဟော်မုန်းထွက်တယ်ပေါ့နော်အဲ့ဒီဟော်မုန်းထွက်ဖို့အတွက်ဆိုလို့ရှိရင်နေအောင်ကြီးလို့ရဲညမှောင်သွားတဲ့ခံစားချက်လိုတယ်ပေါ့နော်အဲ့တော့လင်းတာနဲ့မှောင်တာနဲ့ရှိဖို့လိုတယ်အဲ့ခါကျတော့တချို့ depression တွေကအခန်းနဲ့အခန်းမြင်မထွက်တော့ဘူးနေရောင်မရတော့နေရောင်မခံတော့ဘူးနော်အလင်းရောင်မခံတော့ဘူးဆိုတဲ့ခါကျတော့တနေ့ရောနေရောညရောမသိတော့ဘဲနဲ့အခန်းထဲမှာပိတ်ပြီးတော့နေတယ်ပေါ့နော်ဒါရန်ကုန်တိုက်ခန်းနေဆိုပို့ဆိုးတယ်နေမဲမသိညမဲမသိမီးထွန်းမီးနေရတာပေါ့နော်အဲ့လိုမျိုးတွေဖြစ်တဲ့ခါကျ depression ရရတဲ့လူတွေဆိုလို့ရှိရင်အဲ့တော့အခန်းတကားတွေဖွင့်နေရောင်ရတဲ့နေရာလေးကိုထွက်ပေါ့နော်မနေ့ဆိုနေပူစားလုံပေါ့မနေ့နေအောင်လူတွေအချိန်လေးမှာလမ်းထွက်လျှောက်တာရောနော်ဟောပြေးတာရောလှုပ်တင်နေတဲ့အဲ့လိုမျိုးလှုပ်တဲ့ခါကျတော့မှခန္ဓာကိုယ်ရဲ့အုံနှောက်ထဲမှာရှိရခုနက pineal glands ကနေပြီးတော့နော်ဟောဟော်ဟော်မုန်းတွေက circadian rhythm ကိုမှန်အောင်လို့လှုပ်ပေးနိုင်တယ်ပေါ့နော်အဲ့ခါကျတော့အိတ်တာအတွက်အထောက်အကူပြုတယ်လူကလည်းနေအောင်ကြည်ရတော့ခါကျတော့နည်းနည်းလန်းလန်းဆန်းဆန်းဖြစ်တာပေါ့နော်အာမနေ့ဆိုရင်လမ်းလျှောက်ခိုင်းတယ်ပြေးခိုင်းတယ်เนาะပြီးရင်အိမ်မှာတကားတွေဖွင့်ပေါ့เนาะလိုက်ကားတွေဖွင့်ပေါ့เนาะလေဝင်လေတစ်ခါအောင်လင်းအောင်ရအောင်ထားပေါ့အလုပ်နေရာဆိုလို့ရှိရင်လည်းလင်းလင်းရှင်းရှင်းဖြစ်အောင်ထားเนาะအဲ့တော့အရင်အေးပြီးတော့เนาะဟိုတစ်နှစ်ပတ်လုံးဟိုတရာဒီလုံးပေါ့ဥပမာစောင်းရာဒီတရာဒီလုံးအလင်းအောင်မရတဲ့တိုင်းပြည်တွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့က light therapy ပေးရတယ်ဒီလို depression တို့သူတို့မှာ seasonal affective disorder ဆိုတာရှိတယ်အဲ့လိုအရင်အေးရတဲ့ရာဒ
ပြောလို့ရောက်သွားလို့ရှင်စုဆိုင်တွေလောက်ကြတယ် negative thinking you challenge lower mebo. Dara tips and in a pura surekajaro, Kuago challenge lowerable, Kuago lowerable. Or Dweeby, dear Dweeby solution, dear Dweeby papillo to the label. Dear Dweeby patan Dweezers or Kuna Pedalobo, a mea sures, a me papillo surale, no, a suare a jangia pale, no, a meal sectore, damo, a me mezan when near a solution, a mere leading when near a la, Saga don't know when near a la, a minute piare, a pipiaboma when near a la, a minute gunitaria, sassan in Magano when near a la, Sata Piemono, or Tamuru, a daisy libido, question say piare. That the Lisha Arab, no go papillotti, a drill, do me the lace from you, Sinai. Being Eddie a do Eddie Kuna that day, Bono, a dear drill, Tajan, do me this or a town yao. How could Pime evidence is shy? No, how day, Mamma Gaulo, do you have a Najan Piare, Mamma Gaulo Piazzo, and a hola. Najan Piares or a haria, party label, no, pay Teddy and Najan, Piona in the lay, pay Teddy Aram, Piona in Mule, sad the pimple. Tamuru, Lisha, do you do your hope the lamb hopeful love? No. Not a qua. Did you get now the tiny ne patient Luya dealer? No, the tiny ne, the child point of view and it's a new bono. Oh, my gamulum, oh, my Ludiago, collotion, yeah, send me the collotion, tiara, go melula, lutin, and the pulutin, bono. Go look at what the oxygen is. A solution. Eddie, chain new, the tiny nail, oh. ဘယ်လိုနည်းနဲ့ကြီးနိုင်သေးလဲပေါ့နော်အဲ့အဲ့လိုမျိုးပြန်ပြီးမိကုန်ထုတ်ရတာပေါ့နောက်တစ်ခုကကြတော့ဒီတကယ်လို့သာပေါ့နော်ဒီအတွေးရဆက်ရှိနေတယ်ဒီအတွေးရဆက်ပြီးပေါ်နေသေးတယ်ဆိုလို့ရှိရင်နော်ဘာလုပ်မလဲပေါ့ဘာဆက်လုပ်မလဲပေါ့အဲ့ဒါမျိုးစဉ်းစားရတယ်အဲ့လိုစဉ်းစားလို့ရှိရင်ကြတော့ဘာပဲပြောပြောသူဒီအတွေးနဲ့ပတ်သက်ပြီးတော့သူတည်တည်ချာချာစဉ်းစားမိသွားတယ်ပေါ့န
dilomio surfaces de la loma piedo, not to go to like up malone, I know solution. Professional help go shot, depression will treat go logo low on my pop. But so depression again me treated treat low low yare, good up yakin I ne so so TV so so cool resolution, impact and need it. No, Lule can I are need it, ticket social mule need it. No, I got out of depression will mean good in it. Medical professional is singing or Palolo Jam label. Medical professional is singing day, say that are it. I'm a pan out pitable, not pan out pit solution. Palo Adelaide, Palomless or D yoga down, no, D yoga down, D yoga process D down, D yoga pissing it down, Jovio di tare, nale tare, now Coluna down, no, Coluna down, di tare, no, Coluna. Background let this are little nale tari solution. Kakupide Nadagua Luna and Luna Mitazu a strength day, weakness day, nale tari solution through Kailo or a Pobio, Sempire, Pobio, Amy and I never know that through Adazati Anetadio, Gua, nale tire me, no. Nadagua, go let me go go the amebo, no. What my Jama solution, Jama psychiatrist Peter Jamlo, see nebetabulo, Lucina Kura, Jama Adane, treatment beer Adane, and we mellow psychotherapy, Jama Miao, psychotherapy, Pema Jama Ane, Jama Luna, Gain, Luna, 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 treatment be 980, psychotherapy, Pema Jama, Jama, Jointin, Damurisha, no. Ekata, come when I know you, so down when you be Luna go to Kaya, be a chumpet or amuri, pita, new solution, Macau, Monocole, Coco, confidence machine, Luna, Dole, Jumishi, not amuri, take as a cole meco, diame. Go low nine, I come low nine, I diam, no. Not the quadra, coy emotion, nibble.
Lunane Luna Midasu Nepetabio, Luna Yoga Nepetabio, Kutamu Nepetabio, Psilare, co emotion Nule, Guasanti Niame, or Luna Oda do emotion with check or analyze low loop Yobime, co emotion you analyze Malone and Lucian, eh? Siamua, diversion Pianina Valley, or Surakata, co emotion you check Lohamebo. No, not a qua, co to cook semi-biro, no. ကိုယ်လည်းစိတ်ညစ်လာပြီဆိုလို့ရှင်စူပါဗေးရှင်းပေါ့เนาะတအကြီးတရားရောက်ကိုတိုင်မြင်မယ်နောက်ကိုယ့်ရဲ့စီနီယာတွေနဲ့တိုင်မြင်မယ်ကိုယ်လောက်ဖို့ကံပတ်တွေနဲ့တိုင်မြင်မယ်ပေါ့เนาะတိုင်မြင်ပြီးတော့ကိုယ်ဒါကိုဘယ်လိုဆက်လုပ်ရမယ်ဆိုရယ်စူပါဗေးရှင်းယူရမယ်ပေါ့เนาะအဲဒါကတော့ဒါ medical professional တွေအတွက်ပါအဲ့တော့ဒီလောက်ခက်ခဲကြတဲ့ပြီးတော့ channel နဲ့လောကကြီးထဲမှာ safe strong and stay safe ပ